ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့နိုင်ငံရေးဦးဆောင်မှုကဘယ်လိုလဲ၊ဘယ်ပုံစံလဲစသည်တင်ပြဆွေးနွေးပါပြီတဲ့။တက္ကမုံညူမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဝင်စားတဲ့သူလည်းတက်တက်ရှိတာပေါ့နော်အဲ့လိုတက်တက်ရှိတဲ့သူတွေအတွက်ကျွန်တော်က live လေးတက်တက်လွန်ပေးတာပါနော်အဲ့တော့တချို့လူတွေကတော့ထင်မှာပေါ့နော်ဒီကောင်ကနော်ဟိုဝင်ပြီးတော့အာချောင်နေဘာမှမလုပ်ဖဲနေပေါ့လေဘာမှမလုပ်ဖဲနေနေရာလိုချင်လို့ပြောတယ်ဒါမျိုးတွေအများကြီးရှိတာပေါ့ရှိပါသေးတယ်ကျွန်တော်တို့ကဟိုဒီအချိန်တန်မှပဲကျွန်တော်တို့ကဘသူကဘာလဲဆိုတာကို क्वे ပြတော့တာပေါ့နော်ဒီဖားလောင်းလေးပေါက်စတော့တော့ငားနဲ့အတူပဲကူးနေတာပဲနော်ငားလေးလိုပဲဒီတိုင်းပဲရေထဲမှာကူးပြီးတော့သွာလာနေတာပဲတုံးတော်လည်းပဲတကယ်တမ်းသိမလားအချိန်ကာလကြာလာတဲ့အမြဖားအဖားငားကငားပဲ क्वे သွားမှာပဲပေါ့နော်အဲ့လိုမျိုးတော့ရှိတယ်အဲ့ဒါကြောင့်ကျွန်တော်ကဒီနေရာမှာဒီ live လွှင့်ရခြင်းရည်ရွယ်ချက်တည်ကျွန်တော်အနေနဲ့ရှင်းရှင်းလင်းလင်းပြောရလို့ရှင်တော့ဒီနိုင်ငံရေးဥဆောင်နေတဲ့သူတွေကိုမုံတီးလို့ဝေဖန်နေရလဲမဟုတ်ဘူးနော်နေရမရလို့ဝေဖန်နေရလဲမဟုတ်ဘူးနော်နောက်တစ်ခုကသူတို့ပြုပြင်မယ်ထင်လို့ဘောနော်ဝေဖန်နေရလဲမဟုတ်တော့ဘူးဘာလို့ဆိုဒီအချိန်ဒီကာလရောက်သွားလို့ရှင်ရင်တော့ဘသူကဘာလဲဆိုတာသိသွားပြီပြုပြင်မှာလဲမဟုတ်တော့ဘူးနော်အဲ့တော့ပြုပြင်မှာမဟုတ်ပေမဲ့ဘာလို့ပြောနေရလဲဆိုတော့ကျွန်တော်ကဒီမှာဖျောင်းနိုင်ထွန်းညိတဲ့ဥပမာပေါ့နော်ဖျောင်းနိုင်ထွန်းညိတဲ့ဥပမာဆိုတာဘာလဲဆိုတော့ကိုယ်ဖျောင်းနိုင်လေးတစ်တိုင်းကလောကကြီးတစ်ခုလုံးကိုလင်းသွားအောင်ကျွန်တော်တို့မဆောင်ရွက်နိုင်ပါဘူးနော်သို့တော်လည်းပဲကိုကနေပြီးတော့တိုင်ညိလိုက်တယ်နည်းနည်းလေးပို့လင်းသွားတယ်နောက်ထပ်တိုင်လိုက်ညိတယ်နည်းနည်းလေးပို့လင်းသွားတယ်နောက်ထပ်တိုင်လိုက်ညိတယ်နည်းနည်းလေးပို့လင်းသွားတယ်နော်အဲ့လိုတိုင်ပြီးတိုင်လိုက်ညှီရင်အားဖြင့်ပဲကျွန်တော်တို့ကဒီကဘာကြီးတစ်ခုလုံးကိုကျွန်တော်တို့ကလင်းတော့အောင်ဆွမ်းဆောင်နိုင်လိမ့်မယ်လို့ကျွန်တော်တို့ကယူဆတဲ့အတွက်ကြောင့်ကျွန်တော်ကဖျောင်းတိုင်ထွန်းညှိတဲ့ဥပမာအတိုင်းပဲပေါ့နော်။ဟိုညှိလိုက်ရင်ဒီကငိမ့်ကြံတာလည်းမဟုတ်ဘူးပေါ့နော်။ဟိုညှိလို့ရှိရင်ဟိုကလင်းတော့မယ်လင်းတော့မယ်လင်းတော့မယ်ဒီလိုမျိုးတစ်ဖြည်းဖြည်းချင်းလင်းချင်းအားဖြင့်ပဲကျွန်တော်တို့ကအဲသွားလို့ရတော့တယ်ပေါ့နော်။ဒီတိုင်းပဲဟုံတိုင်ခွန်းဆိုတဲ့ပြောင်းလဲမှုကြီးရတော့ကျွန်တော်တို့မျောလင်းလို့မရတော့ဘူးပေါ့နော်။ဒီတကြောင်ကျွန်တော်ကဒီတချို့သောအများပြည်သူတွေပေါ့နော်အများပြည်သူတွေကိုပဲကျွန်တော်ရည်ရွယ်ဥတီပြီးတော့ပြောရမှာဖြစ်ပါတယ်အများပြည်သူတွေတည်တည်တဲ့တည်တိုက်တဲ့ထင်တာလေးတွေကိုကျွန်တော်အနေနဲ့ဒီပြောပြတာဖြစ်ပါတယ်အဲ့တော့ဒီလိုပြောတဲ့နေရာမှာကျွန်တော်ပြောနေကြရှိတဲ့အတိုင်းပဲအခုပြောတာတွေအကုန်လုံးဒီကျွန်တော်ရဲ့ပုဂ္ဂလိကယူဆချက်ပဲဖြစ်ပါတယ်နော်အဲ့တော့ဒီယူဆချက်တွေဟာမှန်ရင်မှန်မယ်မှားရင်မှားမယ်ပြဿနာမရှိပါဘူးမှားတော့လေကျွန်တော်တို့เนี่ยရှက်เสียမှာရှိဘူးဘာလို့လဲဆိုတော့လူဆိုတာမှားတတ်တယ်သို့တော်လည်းပဲသဘောယိုးနဲ့မှားတာပဲဖြစ်ဖို့လိုတယ်တမင်တက်တက်မှားမှန်းသိရတဲ့အတိုင်းအမှန်တရားကိုဖုံးကွယ်ပြီးကံမှာတမင်တက်တက်သွားတာမဟုတ်လို့ရှိလူကမှားခွင့်ရှိတယ်เนาะအဲ့တော့ကျွန်တော်ပြောတာညီမှားရင်လည်းမှားမယ်မှန်ရင်လည်းမှန်မယ်သို့တော်လည်းပဲကျွန်တော်ခဏခဏပြောခဲ့တဲ့အတိုင်းပဲပေါ့ကျွန်တော်ဒီလိုတွေးပါတယ်ဆိုတော့ကျွန်တော်ရဲ့တွေးပုံတွေးလက်ကိုပဲယူစေချင်ပါတယ်မင်းဟိုတော့ဒီလိုကြီးပြောခဲ့တယ်မင်းဟိုတော့ NUG ကိုထောက်ခံခဲ့တယ်ဟိုတော့ NLD ကိုထောက်ခံခဲ့တယ်အခုကျမှမင်းကတမျိုးပြောင်းနေပြန်လဲပြောင်းပြောတယ်မင်းကပြောင်းလဲတတ်သူကြီးဆိုပြောင်းလဲရင်ပြောင်းလဲမှာပေါ့ဘာဖြစ်လဲနော်မှားမှန်းသိလို့အမှန်ကိုပြောင်းတယ်ဆိုတာကမကောင်းဘူးလားကောင်းပါတယ်နော်အဲ့တော့ကြောင့်ကျွန်တော်အနေနဲ့အခုလောလောဆယ်ကျွန်တော်မြင်တွေ့သိကြားနေရတဲ့ကိစ္စလေးတွေတည်းကနေပြီးကံမှကျွန်တော်မှန်တယ်ယူဆတာလေးတွေကိုနော်ဟုတ်ကျွန်တော်ရဲ့မိတ်ဆွေများနဲ့အဖြေညှိကြည့်တဲ့သဘောပဲဖြစ်ပါတယ်เนาะဒီတော့ကြောင့်ကျွန်တော်မှန်တာမှားတာကိုကျွန်တော်အနေနဲ့ရှင်းပြပြီးပြောနေမှာပေါ့ပေါ့နောက်ထပ်တစ်ခုကကျွန်တော်တချို့သောသူတွေကပြောပါတော့ comment box ဖွင့်ပေးပါဆိုတာပြောတယ်เนาะ comment box ကကျွန်တော်ဖွင့်ပေးရပါတယ်သို့တော်လည်းပဲဘာဖြစ်လဲဆိုတော့လာလာဆဲတယ်ပေါ့နော်
ဆဲတာကြံစည်မှုရှိနော်ဘာဖြစ်လဲဆိုတော့ဆဲတဲ့အခါမှာနော်ကျွန်တော်ရဲ့မိတ်ဆွေတွေစိတ်နှောက်ယှက်ဖြစ်ရတယ်နော်ဘာပဲပြောပြောအများပြည်သူတွေနားထောင်နေတဲ့ဝိုင်းထဲမှာနော်အများပြည်သူတွေဒီလင်းလင်းဆန်းဆန်းလာပြီးတော့နားထောင်နေတဲ့အထဲမှာနော်အဆင်မရှိအတမ်းမရှိဆဲဆိုပြီးကမှလူတယောက်ကိုနှောက်ယှက်လိုက်ရတာမျိုးလုတ်တက်တဲ့အလိအထတွေဒါတွေရှိနေကြတယ်အဲ့တော့အဲ့လိုမျိုးရှိတာတွေဟာကျွန်တော်အနေနဲ့မကြောက်ရွံ့တော့လည်းပဲဘေးလူစိတ်နှောက်ရှက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒါသည်ဟိုခွဲခြားထားတဲ့နည်းလို့ယူဆပြီးကံမှာကျွန်တော်အနေနဲ့ခွဲခြားထားလိုက်တာပဲဖြစ်ပါတယ်နော်အဲ့တော့ကြောင့်ကျွန်တော်ပြောတာတွေထဲမှာအခုကဒီမိတ်ဆွေတွေပဲကျွန်တော်ကွန်မန့်ပေးလို့ရပါတယ်တကယ်လို့များပေါ့နော်ဟိုကျွန်တော်နဲ့မိတ်ဆွေဖြစ်ချင်တယ်ကျွန်တော်ရဲ့ပို့စီအောင်မှာကွန်မန့်ပေးချင်တယ်ဒါမျိုးဆိုလို့ရှိရင်ကျွန်တော်ချက်ပေါက်ကလာပြောပါကျွန်တော်အနေနဲ့ဒီနော်ဟိုမိတ်ဆွေဖြစ်တဲ့သူဖြစ်ထိုက်သူအားလုံးကိုကျွန်တော်အနေနဲ့လက်ခံမှုအသက်မှာပဲဆိုတာပြောချင်ပါတယ်နော်ဒါခြေစင်းပေါ့နော်ခြေစင်းလေးပြောပြတဲ့ခါကျလို့ရှိရင်ကျွန်တော်ဒီနေ့ပြောချင်တာကဘာလဲဆိုတော့နိုင်ငံရေးဦးဆောင်မှုနော်နိုင်ငံရေးဦးဆောင်မှုဆိုတဲ့သဘောတရားကအင်မတန်ကျယ်ပြန့်ပါတယ်နော်နိုင်ငံရေးဦးဆောင်မှုဆိုတာကတာမန်အချိန်ပေါ့နော်တာမန်အချိန်တိုင်းသူပြည်သားတွေအချမ်းသာယာနေတဲ့အချိန်မှာတောင်းမှနိုင်ငံရေးဥဆောင်မှုဆိုတာအင်မတန်ရေးကြီးပါတယ်နော်အခုလိုမျိုးတာမန်မဟုတ်တဲ့အချိန်ပေါ့နော်တာမန်မဟုတ်တဲ့အချိန်မှာကျွန်တော်တို့ကနိုင်ငံရေးဥဆောင်မှုလိုသလားမလိုဘူးလားဒါဒီအင်မတန်ရေးကြီးပါတယ်ဟုတ်ပြီဒါဖြစ်ရင်ကျွန်တော်တို့ကိုအခုလောလောဆယ်ပြည်သူတရားလုံးကိုနိုင်ငံရေးဥဆောင်မှုပေးနေတာဘယ်သူလဲဒါဒီအင်မတန်ရေးကြီးပါတယ်နိုင်ငံရေးဥဆောင်မှုမရှိဘဲနဲ့ကျွန်တော်တို့ကတွဲတိုင်းမှာစက်ကောင်းပါတယ်ဆိုပြီးကံမှာကျွန်တော်တို့ကလူတိုင်းလူတိုင်းကိုသွားချင်တဲ့လမ်းကိုလို့ချင်တဲ့လမ်းဟာမှန်နေတယ်လို့ပြောလို့မရဘူးတွဲတိုင်းကစက်ကောင်းပါပဲနဲ့စက်ကောင်းတိုင်းကလမ်းမှန်စီတော့သွားမှဖြစ်မယ်နော်အဲ့လိုလမ်းမှန်စီကိုမသွားဘဲနဲ့ကျွန်တော်တို့ကကိုစက်ကောင်းနဲ့ကိုမောင်းချင်မောင်းရက်ချင်ရက်သွားချင်သွားနားချင်နားဒီလိုမျိုးလုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒါဒီ unity ပြတ်သွားတာပေါ့နော်ကျွန်တော်တို့စီလုံးညီညွတ်မှုပြတ်သွားတယ်ဥတီယာပြတ်သွားတယ်ခေယောဝင်သွားတယ်လို့ကျွန်တော်တို့ပြောလို့ရတယ်နော်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကတော့ဒီမှာနိုင်ငံရေးဥဆောင်မှုဆိုတာကိုကျွန်တော်အင်မတန်အရေးကြီးတယ်လို့ဆိုလိုချင်ပါတယ်နော်ဒါဖြစ်ရင်ကျွန်တော်အနေနဲ့ဘယ်သူကနိုင်ငံရေးဥဆောင်တယ်ဘယ်သူကနိုင်ငံရေးဥမဆောင်မှုဆိုတာကိုလောလောဆယ်ခဏထားပြီးကံမှနိုင်ငံရေးဥဆောင်မှုမှာအင်မတန်အရေးကြီးတယ်ပေါ့နော်ဒီကိစ္စတခုပြောပြချင်ပါတယ်အဲ့ဘာလဲဆိုတော့နိုင်ငံရေးဥဆောင်မှုလုပ်ချင်တဲ့သူဒီเนาะကိုယ်နိုင်ငံရဲ့သမိုင်းကိုတော့သိရလိမ့်မယ်เนาะမင်္ဂလာတော့မသိရင်မရဘူးလို့ပြောတော့မဟုတ်ဘူးเนาะကျွန်တော်သမိုင်းဆိုတာသမိုင်းပဲเนาะဟုတ်ကဲ့ပါအဲ့တော့သမိုင်းကိုတော့သိရလိမ့်မယ်เนาะနိုင်ငံရဲ့သမိုင်းမှာကျွန်တော်တို့ဘာကြောင့်ဘယ်လိုတွေဖြစ်လာခဲ့တယ်ဆိုတာကျွန်တော်တို့ကသိရလိမ့်မယ်เนาะအဲ့လိုသိမှလာရင်ကျွန်တော်တို့ကနောက်ခံအကြောင်းတရားတွေကိုနားလည်ပြီးကံမှာကျွန်တော်တို့ကမှန်ကန်သောနိုင်ငံရေးဥဆောင်မှုကိုပေးနိုင်လိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်အဲ့လိုလေပြောနိုင်တယ်เนาะအဲ့တော့ဟိုးဝေးမကြည့်ပဲနဲ့လောလောဆယ်ကျွန်တော်တို့ဒီဘောနိလွတ်လပ်ရေးရခဲ့တဲ့ကာလမှာကြည့်ရင်တောင်မှကျွန်တော်တို့ကနိုင်ငံရေးဥဆောင်မှုလိုခဲ့တယ်ဆိုပြီးပြောပြရတယ်ဘောကျော်အောင်ဆန်းတို့နိုင်ငံရေးဥဆောင်မှုပေးခဲ့တယ်เนาะဒီနေရာမှာတချို့ကပြောကြတယ်ဗောနော်အခုအချိန်ကနိုင်ငံရေးဥဆောင်တဲ့အချိန်ပဲဘူးစစ်တပ်ရဲ့အချိန်เนาะတော်လှန်ရေးလုပ်တဲ့အချိန်နိုင်ငံရေးတွေနားလဲစရာမလိုဘူးဆိုတဲ့အသားမျိုးပြောကြတယ်မစစ်သားဆိုရင်စစ်သားအလုပ်လုပ်နိုင်ငံရေးမလုပ်နဲ့ဆိုတာပြ။ကျွန်တော်ကလွဲကုန်တာနော်။လာခယူထားသောစစ်သားနဲ့တိုင်းပြည်ကိုကာကွယ်ဖို့ရအတွက်ကိုကိုကိုဗောလန်တီးယားလုပ်ပြီးခံမှတိုင်းပြည်ကိုကာကွယ်ပါမယ်ဆိုပြီးခံမှတော်လန်ရေးတွေကိုခြေစုံပြစ်ဝင်လိုက်တော့ PDF နဲ့မတူဘူး။လာခယူတဲ့စစ်သားဆိုတာမျိုးကသူ့လာခအတွက် professional အတွက်သူကစစ်ထဲကိုဝင်တာ။volunteer စစ်သားကတော့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူး volunteer PDF ဆိုတာကတော့ကိုယ့်ရဲ့နိုင်ငံရေးယုံကြည်ချက်အရာဝင်တာဖြစ်တယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီနိုင်ငံရေးယုံကြည်ချက်ဆိုတဲ့အတိုင်းပဲဒီနိုင်ငံရေးယုံကြည်ချက်အရာကျွန်တော်တို့တော်လှန်ရေးတဲ့ကိုဝင်လာတာလည်းရှိရတဲ့ကြောင့်နိုင်ငံရေးဒီအမတန်မှအရေးကြီးရယ်ဆိုတော့ကျွန်တော်တို့တစ်ချက်သိရမယ်နော်နောက်တစ်ခုနိုင်ငံရေးအရေးကြီးတဲ့အပြင်နိုင်ငံရေးရဲ့ရေးချိန်ပေါ့နော်ကျွန်တော်တို့တိုင်းသူပြည်သားတွေရဲ့နိုင်ငံရေးရေးချိန်ကို
လမ်းမှန်အောင်တည့်ပေးဖို့လိုတယ်နော်ဆိုလိုတာကအင်အားရှိတာနဲ့အင်အားကဥတ္တရာမဲ့သွားတာနဲ့အဲ့ဒီအင်အားကိုဥတ္တရာတစ်ခုစီကိုလမ်းညွှန်ပေးတာနဲ့မတူဘူးနော်နည်းနည်းတော့ရှုပ်သွားမလားမသိဘူးဆိုလိုတာကလူတစ်ယောက်ကအားဘလောက်တန်တန်ဒီအားကိုအသုံးမချအောင်မှန်ကန်တဲ့နေရာမှာအသုံးမချအောင်ဆိုလို့ရှိရင်ဒါသည်လေလွတ်မှုဆုံးရှုံးမှုပဲဖြစ်တယ်နော်အဲ့တော့ကျွန်တော်ဆိုလိုတာကဘာလဲဆိုတော့ရေလိုက်နေရလဲအင်အားရှိတယ်နော်တမ္မာကြီးတွေကိုဖြိုချနိုင်တယ်နော်ဒါပေမဲ့ဒီရေလိုက်ကမ္မကိုမှန်မှန်ကန်ကန်အသုံးမချရလို့ရှိရင်ဘာမှခွန်အားရမှာမဟုတ်အဲ့ဒီရေလိုင်းတွေကိုကျွန်တော်တို့ကမှန်မှန်ကန်ကန်နဲ့ရေစီအားသုံးမော်တာလုပ်မယ်ရေစီအားသုံးတပါတအားပေးစက်ရုံတွေဆောက်မယ်ဆိုလို့ရှိရင်ဒါဟာလျှက်စစ်တပ်အားထွက်လာတာမျိုးတွေရှိတယ်နော်ဆိုတော့ခွန်အားကိုကျွန်တော်တို့ကမှန်မှန်ကန်ကန်အသုံးချပြီးကံမှာကျွန်တော်တို့ကမှန်ကန်တဲ့လမ်းကြောင်းကိုတည့်ပေးဖို့လိုတယ်အဲ့ဒီမှန်ကန်တဲ့လမ်းကြောင်းကိုတည့်တယ်ဆိုတာကိုကျွန်တော်တို့ကနိုင်ငံရေးဥဆောင်မှုပေးတယ်လို့ဆိုလိုရမယ်နော်အဲ့တော့ကျွန်တော်တို့နိုင်ငံရေးဦးဆောင်မှုဆိုတဲ့နေရာမှာပေါ့နော်ခုနကတော့ပြောတော့တယ်တိုင်းပြည်ရဲ့တမိုင်းကိုမှန်မှန်ကန်ကန်သိရမယ်ဆိုတာပြောအောင်ခုလုံးလုံးစေကျွန်တော်တို့တိုင်းပြည်မှာနိုင်ငံရေးအရာဦးဆောင်နေတဲ့ပါတီရှိတယ် NLD ပေါ့နော်ဟုတ်ပြီ NLD ဒီနိုင်ငံရေးဦးဆောင်မှုပေးနေတဲ့ပါတီလို့လက်တလောအပြင်ယူဆထားအောင်ဘာဖြစ်လဲလဲဆိုတော့ကျွန်တော်တို့ဒီ2000ပြည့်နှစ်ရွေးကောက်ပွဲတုန်းက NLD ပါတီဒီခုနပြောတဲ့အဲတောင်ပြိုကမ်းပြိုတောင်ပြိုကမ်းပြိုလန်းစလိုက်နိုင်ငံရေးပါတီဖြစ်တယ်ပေါ့နော်နောက်တစ်ခုကဒီစစ်တပ်ကိုဒါတမိုင်းကဘယ်တော့မှညင်းလို့မရဘူးစစ်တပ်ကိုအကြီးမားဆုံးပေါ့နော်ဒီတမိုင်းတစ်လျှောက်မှာအန်တုတွန်းလှန်ခဲ့တဲ့တွန်းလှန်မှုရာစုစည်းနိုင်ခဲ့တဲ့ပါတီဟာလည်း NLD ပဲဖြစ်တယ်ဆိုတာကျွန်တော်ကညင်းစရာမလိုဘူးနော်သို့တော့တကယ်တမ်းအာဏာသိမ်းပြီဆိုတဲ့အခါကျလို့ရှိရင်ဒီ NLD ပါတီဒီမှန်ကန်သောနိုင်ငံရေးဥဆောင်မှုကိုပေးခဲ့သလားဆိုပြီးကျွန်တော်တို့ပြန်စဉ်းစားဖို့လိုတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကအခုတော်လှန်ရေးတွေ၃နှစ်ရှိလာတဲ့ချိန်အထိကျွန်တော်တို့ကဟိုဘယ်လိုပြောမလဲ။တော်လှန်ရေးရဲ့အချိန်အဟုန်ဒီဤနေတာရှိရဲ့တန့်နေတာရှိရဲ့တိုးတော်တာရှိရဲ့ပြောင်းတော်တာရှိရဲ့နော်။ဥတီချက်တွေပြောင်းတော်တာရှိတယ်။ဒီလိုကြောင့်ကျွန်တော်ကနိုင်ငံရေးဥဆောင်မှုဆိုတဲ့အပိုင်းကဏ္ဍကိုကျွန်တော်တို့ရဲ့တိတိကျကျပြန်ပြီးတော့စဉ်းစားဖို့လိုမယ်ဆိုပြီးကျွန်တော်တို့ကပြောပြလို့ရတယ်နော်အဲ့တော့ဒီနိုင်ငံရေးဥဆောင်မှုဆိုတဲ့အချိန်မှာတာမန်ရှင်ကိုခဏထား2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းလိုက်ပြီဆိုတဲ့တပြိုင်နက်တည်းနော်ဒီ political party ဖြစ်တဲ့ NLD ကနိုင်ငံရေးဥဆောင်မှုကိုပေးရတော့မယ့်အချိန်ရောက်လာတယ်အဲ့တော့သူ့ကို UTP တိုက်တာ ਉਹ နော်သူ့ကို UTP တိုက်တဲ့နေရာမှာသူကနိုင်ငံရေးဥဆောင်မှုကိုဘယ်လိုပေးခဲ့တယ်လဲပြန်ကြည့်လိုက်ကျွန်တော်ကောင်းကောင်းမတွေ့ကျွန်တော်ကောင်းကောင်းမတွေ့ဘူးဆိုရဲကျန်တဲ့သူတွေလည်းတွေ့မယ်မထင်အဲ့တော့အာနာသိမ်းလိုက်တယ်ဒီနေရာမှာကျွန်တော်ဒေါအောင်ဆန်းစုကြည်ကိုအပြစ်ပြောစရာအကြောင်းမရှိဘူးပေါ့နော်အဲပြောရင်လည်းပြောလို့ရတဲ့အပိုင်းလေးတွေရှိတယ်သို့တော်တယ်ခုနပြောလို့ပဲဒီသူ့အနေနဲ့လှုပ်ရှားရတဲ့ကိစ္စတွေမှာပေါ့နော်ခက်ခဲသွားတာတွေရှိတယ်နောက်တစ်ခုကကြံရစ်သွားတာတွေရှိတယ်နောက်တစ်ခုကသူ့လူတွေကသူ့မှာခဲ့တဲ့အတိုင်းမလုပ်တာတွေရှိတယ်အရိယာပြောရလို့ရှင်တကယ်တမ်းကိုတွေ့သိမြင်ခဲ့တဲ့လူတွေကပြန်ပြောရင်ပိုကောင်းမယ်ကျွန်တော်တဆင့်စကားတဆင့်နားနဲ့ပြောရတဲ့အတွက်ကြောင့်အခုပြောတဲ့စကားကိုကျွန်တော်တို့ကအမှန်လို့မယူဆပဲနဲ့ကျွန်တော်ဒီလိုကြားခဲ့တယ်ဆိုတာမျိုးပဲကျွန်တော်နားထောင်စေချင်ပါတယ်ဗျနော်အဲ့တော့ဖေဖော်ဝါရီလတရက်နေ့မတိုင်ခင်ပေါ့နော်ဇန်နဝါရီလနောက်ဆုံးရက်တုန်းကမေဆုကနေပြီးကံမှာနောက်နေ့နန်တက်မှာလွတ်တော်ခေါ်ကြမယ်လွတ်တော်ကိုယ်စားလှယ်တွေကိုသူကအသေးချာမှာထားတယ်နော်မှာထားတယ်ဒါကျွန်တော်ကြားတဲ့အကြပြောနော်မှာထားတယ်ဒီမှာထားတာပါလဲဆိုတော့မင်းတို့တွေနော်တကယ်လို့လိုအပ်လို့ရှိရင်ကားပေါ်မှာနေလွတ်တော်ခေါ်နေရင်ခေါ်ရလိမ့်မယ်နော်ဒီလွတ်တော်ကိုသွားတဲ့စီမံရိတ်တာနေလွတ်တော်ကိုသွားတဲ့ကားပေါ်မှာနေလွတ်တော်ခေါ်နေခေါ်ရလိမ့်မယ်ဘယ်လောက်ထိမှာသွားလဲဆိုတော့မင်းတို့တွေရေဘူးထဲမှာရေပါးတွေဖြည့်ထားအစားအသောက်တွေပါတွေအစင်းနေကျင်ထားကြာရင်ကြာသွားနိုင်တယ်ဒါသူ့အတွေ့အကြုံနဲ့ရှင်းပြပြောတာပေါ့နော်ဆိုလိုတော့ကျွန်တော်ကလွတ်တော်ခေါ်ဖို့ဒီအမတန်အရေးကြီးရယ်ဆိုတာမျိုးသူကမှားခဲ့တယ်နော်သို့တော်လည်းအသေးစိတ်အစီအစဉ်ကိုအသေးစိတ်အစီအစဉ်ကတော့သူ့မှာရှိလိမ့်မယ်ထင်တယ်ဒါကျွန်တော်ပြောနားထောင်နေရတယ်ဗျာအသေးစိတ်အစီအစဉ်ကိုတယောက်သောလွတ်တော်ကိုယ်စားလှယ်ကိုမှားခဲ့တယ်နော်ရေးကြီးတယ်လွတ်တော်ရဲ့စီပင်ထဲကနေပြီးတော့စီပင်ရိတ်တာတွေကနေဘယ်ကိုမှမသွားနဲ့နော်အရေးကြီးတယ်အမတန်အရေးကြီးတယ်
နော်ဒီလိုမျိုးပြောတယ်နောက်အသေးစိတ်အစီအစဉ်တစ်ခုကိုသူ့ရဲ့ဒီနီးစက်တဲ့တွတ်တော်ကိုယ်စိတ်တရားကိုအသေးစိတ်အစီအစဉ်မှာခဲ့သို့တော်လည်းပဲဘာဖြစ်သွားလဲဆိုတော့အဲ့ဒီအသေးစိတ်အစီအစဉ်တည်တဲ့လွတ်တော်ကိုယ်စလဲကအဲ့ဒီညမှာစီမံရိတ်တာကိုလာမဲ့အေးဖူးသူကသူအကြောင်းပြချက်သူရှိရင်ရှိမှာပေါ့နော်အဲ့တော့ညနေနားရီလောက်ကြီးကိုစစ်တပ်ကကားရီနဲ့စီမံရိတ်တာကိုဝိုင်းလိုက်တဲ့ချင်းချာသူကအထဲကိုပြန်ဝင်လို့မရတော့ပြန်ဝင်လို့မရတဲ့ခါကျဘာဖြစ်သွားလဲဆိုတော့အသေးစိတ်အစီအစဉ်တွေကအပြင်ကိုရောက်နေတဲ့လွှတ်တော်ကိုယ်စားလှယ်ရဲ့လက်ထဲမှာရောက်နေပြီကြမှာအထဲကလွှတ်တော်ကိုယ်စားလှယ်တွေကဘာအစီအစဉ်မှမရှိပဲဖြစ်သွားတယ်ဒါဒီတမိုင်းနော်အဲ့တော့လွှတ်တော်ကိုယ်စားလှယ်ဘယ်လိုလဲဆိုတာအားလုံးလည်းသိရင်သိမှာပေါ့လေအဲ့တော့သူကအခုလောဆယ်အမေရိကန်မှာရောက်နေပြီထားပါတော့နော်အဲ့တော့အသေးစိတ်အစီအစဉ်မရှိတဲ့ခါကျလို့ရှိရင်လွှတ်တော်ကိုယ်စားလှယ်တွေကစီမံအိတ်ဓာတ်တွေမှာပိတ်မိနေကြတယ်နောက်ဘာဖြစ်သွားလဲဆိုတော့ဒီစစ်ကောင်စီကနေပြီးကမှအင်တာနက်တွေဖြတ်တယ်။ဒါမှမဟုတ်ဖြတ်တယ်ဆိုပြီးနေကင်းတော့ကြပြန်ရတော့ပေါ့လေ။နော်။အဲ့တော့လွတ်တော်ကိုယ်စားလှယ်တွေကအချိန်ရရတဲ့အခါမှာသူတို့ဘာလုပ်မလဲစဉ်းစားတဲ့အခါကျလို့ရှိတယ်။ဘာမှမလုပ်ဘူး။နော်။ဟုတ်လား။82နာရီကျင်းပေါ့လေ။ဒီခါမှာကျွန်တော်တို့ချို့ကပြောကြတယ်ပေါ့နော်။ဒီ82နာရီကျင်းမမီတော့ဘာဖြစ်မှာလဲဆိုတာမျိုးပြောကြတယ်။အဲ့ဒါမှားတယ်။82နာရီကျင်းမမီတဲ့အခါမှာဆိုလို့ရှိရင်အများကြီးလုပ်လို့ရတယ်။ကျွန်တော်တို့က golden hours golden time လို့ခေါ်တယ် golden time ဆိုတဲ့သဘောတရားကဘာလဲဆိုတော့စောစောစီစီတိလီအဲ့ဒီအချိန်ကပိုတန်ဖို့ဖြစ်တယ်နော်ဥပမာပြကျွန်တော်တို့ဥတက်ပေါက်တယ်ဘယ်ထက်မှဥတက်ပေါက်သွားတယ်ဥတက်ကဥတက်ကလေးကအပြင်ကိုပေါက်ထွက်သွားပြီးအထက်ကအစာချေတွေကဥဘိုင်ခေါင်းထဲမှာပြန့်သွားတယ်ပေါ့နော်စောစောတိလီလေယောဂပြန့်နှံ့မှုအချိန်နည်းလေလေးပဲအဲ့ဒါကျွန်တော်တို့ကဒီ82နာရီဒီကျွန်တော်တို့က golden hours ခေါ်တယ်နော်အင်မတန်မှအဖိုးတန်တဲ့ရွှေအချိန်တွေအကုန်လုံးကိုကျွန်တော်တို့လက်လွတ်မခံလိုက်ရဘူးအကုန်လွတ်သွားတယ်နော်ကျွန်တော်တို့ရုရှားမှလာမသိတခါဖြစ်ဘူးတယ်ပေါ့နော်အဲ့လိုပဲစစ်တပ်ကအာဏာသိမ်းတဲ့အခါမှာမဟုတ်လေဒီမှာတယောက်ကနေပြီးတော့ဒီတင်ကားတွေရဲ့ခေါင်းမိုးပေါ်ကိုခုံတက်ပြီးကြမှာတရားဟောတဲ့အခါကြလို့ရှိလူတွေကဟေးနဲ့ပါသွားပြီးကြမှာအဲ့ဒီအာဏာသိမ်းမှုကနိုင်ပိုင်းအတွင်းစစ်သားတွေအကုန်လုံးကလည်းပြည်သူဘက်ကိုပါသွားပြီးတော့ပြုတ်ကျသွားတဲ့အားရှိတယ်။နော်အဲ့တော့ဆိုလိုတာကျွန်တော်တို့က Golden Hours အချိန်မှာလွတ်တော်ကိုယ်စားလှယ်ဘာလုပ်နေလဲ။ post နာပေါ့နော်ကျွန်တော်တို့နေကောင်းပါတယ်ကျွန်တော်တို့ဘာမှဖြစ်ပါဘူးအထုတ်ပြင်ထားပါတယ်။ဟုတ်ပြီ။ဒီနေရာမှာကျွန်တော်ကလွတ်တော်ကိုယ်စားလှယ်အတွေ့အကြုံရှိတော့လွတ်တော်ကိုယ်စားလှယ်အငယ်တွေကိုကျွန်တော်မပြောလို့ဘူးသူတို့ကဗာလဲဆိုတော့အချို့နေရာတွေမှာသူတို့ကဒီနိုင်ငံရေးအတွေ့အကြုံမရှိကြဘူးပေါ့နော်။သို့တော့နိုင်ငံရေးအတွေ့အကြုံဘာဝတဲ့စီစီလိုဟာမျိုးတွေအများကြီးရှိတယ်။သူတို့ကဘာလုပ်လဲ။ဘာလုပ်ဘူး။အဲ့တော့ဘာလဲဆိုတော့ပြောပါလဲကျွန်တော်ဒီညမှာနာမည်ထည့်ပြောမယ်ပေါ့နော်။ဒါမဟုတ်ရင်လည်းကျွန်တော်မဟုတ်ဘူးလို့ကျွန်တော်ညင်လို့ရတယ်။ကျွန်တော်အကြောက်ပဲပြောတာနော်။ကျွန်တော်ကြားတဲ့အကြောက်ပဲပဲ။နော်။ဥအောင်ကြည်ညွှန်ရနေပြီကမှကိုမြညာနာဆိုနေ။နော်။ကိုမြညာနာဆိုဆိုတာကကျွန်တော်တို့ NLD လုတ်တော့ကိုဆိုလဲပေါ့နော်။သူ့အကိုကိုမြဝန္နာဆိုတာအခုလောလောဆယ်မှာသူကစစ်တပ်ကနေပြီကမှအခုဒီကမဒီကမဝါပေါ့နော်။ကျမရဲ့ဝန်ကြီးဌာနမှာသူကအုတ်စင်းကြီးပေါ့တပါတော့အဲ့တော့သူတို့ကဗာပြောလဲဆိုတော့ကိုမြန်းမနာဆိုကအဲကိုမြန်းနေလာဆိုကဒီ2000ချေဦးကြီးကိုလှန်လာပြီးကံတစ်ဖက်ဖက်လိုင်းပြီးတော့ဘယ်လိုလုပ်လို့ရလဲကြည့်နော်ဥအောင်ကျွန်းကြီးကဗာလဲဆိုဒီကောင်နေအာနာသိမ့်ထိုင်လာတစ်နှစ်ပေါ့ကွာတစ်နှစ်ကျော်လို့ရှိရင်ငါတို့ပြန်ရမှာပဲဖေဖေဖေအဲ့ဒီအချိန်မှာတချို့သောလွတ်တော်ကိုယ်စားလှယ်ပြောခဲ့တာရရှိပါတယ်ဒီလိုတစုတဝေးတန်းရှိနေတဲ့အချိန်မှာလွတ်တော်ကြီးကိုခေါ်ချလိုက်လို့ရှိတယ်ဖမ်းရင်တော့ဖမ်းမယ်နော်မဖမ်းဘူးပြောတာမဟုတ်ဖန်းတာပြဿနာမရှိဘူး။ဖန်းတာပြဿနာမရှိဘူး။ငါတို့ဖန်းခံရမလားသူတို့လာမင်းမင်းပဲ။ကိုစလေလေကျွန်တော်တို့ကပြည်သူမှမဟုတ်တာ။အဲ့တော့အဲ့ဒီလိုဟောပြတဲ့အချိန်မှာအဲ့ဒီလွတ်တော်ထဲမှာပိတ်မိနေတဲ့၃ရက်လုံးဘာရလက်မှမထွက်ခဲ့ဘူး။နော်။ဘာရလက်မှမထွက်ခဲ့။အဲ့တော့ဒီအချိန်မှာတချို့သောဝင်းကြီးချုပ်တွေပေါ့နော်ဝင်းကြီးချုပ်တွေပါလေကိုအဲအိမ်မှာဒီဖန်ထားရနေပြီကမှာအကျယ်ရုပ်နေနဲ့လွှတ်လိုက်တဲ့ခါမှာချို့နိုင်ခင်တွေမျိုးထွက်ပြတယ်နော်တို့ချို့သောသူတွေကတင်မလားအင်းကြီးအနီတွေဝတ်ပြီးလမ်းမတက်ဆန္ဒပြမယ်ကြားနေတယ်နော်ဒါတွေကကျမတို့ပါတီရဲ့လူတွေမဟုတ်ပါဘူးနော်ထားပါတော့ကျွန်တော်အရန်ကြီးမပြောတော့ပါဘူးအဲ့တော့အဲ့တော့ဆိုလိုတာကဒီမှာဒီ immigrant တမိုးရှိတဲ့ golden hours ဒီမှာကျွန်တော်တို့ကဂျင်းနေမိတယ်မိပြီကမှာဒီဂျင်းတွေကိုကျွန်တော်တို့ကမဖန်ထုတ်ဖဲနဲ့ကျွန်တော်တို့ကလွတ်တော်ကိုယ်စားလှယ်တွေဟာစုစည်းပြီးသားဘဝကနေပြန်မှာမင်းတို့တွေပြန်ကြတော့ဆိုကားတွေစီစီပြလိုက်တဲ့ခါမှာအကုန်ပြန်ချဲသွားတယ်အင်မတန်အရေးကြီးတဲ့
အမတန်တန်ဖိုးရှိတဲ့စုစည်းမှုကိုမယူခဲ့ကြအောင်ရိုးရိုးလေးပြောရလို့ရှိရင်တိုးတိုးတိတ်တိတ်သဘောတူညီမှုတစ်ခုကိုတောင်းမှကျွန်တော်တို့မယူခဲ့ကြအောင်ပြီးကမှကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့တချို့သောလူတော်ကိုယ်စားလှယ်တွေကထအော်တယ်ပေါ့နော်စုရွေးလွှတ်နော်မိစုပြန်လွှတ်ပြီနော်ရွေးကောက်ပွဲရလက်ကိုအကောင့်ထဲပေါ့လွှတ်တော်ပြန်ကျင်းပနော်ဒါလေးလုပ်တယ်နော်အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်ပြောချင်တဲ့သဘောတရားကတိုင်းပြည်ရဲ့အကြီးဆုံးသော political party ကနိုင်ငံရေးဥဆောင်မှုမပေးခဲ့ဘူးဆိုတာမျိုးကျွန်တော်ပြောချင်တာနော်နောက်ပြီးထားပါတော့အခုကျွန်တော်တို့ဒီ CRPH ထဖွဲ့တယ်တဖွဲ့မဖွဲ့ရမဖွဲ့ကောင်းတယ်ကျွန်တော်တို့ကဒီချိန်မှာနိုင်ငံရေးကောင်းဆောင်မှုလိုနေတဲ့အချိန်ဖြစ်တယ်နိုင်ငံရေးကောင်းဆောင်မှုလိုနေတဲ့အချိန်ဖြစ်လို့ CRPH ဖွဲ့တော့ကျွန်တော်ဝမ်းသာအားရထောက်ခံခဲ့ကြတယ်သို့တော်လည်းပဲ CRPH တိမယိုးသားဘူးမယူသားဆိုတဲ့ဘောကျွန်တော်ကအဲ့ဒီတော့ကယူသားတယ်လို့ကျွန်တော်တို့ကခံယူရင်တောင်ရတယ်သို့တော်လည်းပဲဘာဖြစ်လဲဆိုတော့အဲ့ဒီတော့က CEC တယောက်မှမပါဘူး NLD ပါတီရဲ့ CEC တယောက်မှမပါဘူးအဖမ်းခံထားလို့ထားအောင်ဖမ်းခံထားတဲ့သူထားအောင်အဖမ်းမခံရတဲ့ CEC ဥပမာဥအောင်ကြီးညွန့်တော့ဘာလို့မပါတာလဲသူတို့ကသူတို့ကဒီအချိန်မှာဘာမှမသိသေးတဲ့အချိန်မှာနော်ခက်လေလေလွတ်တော်ကိုစလေ4 5ရောက်နေသူကျိုးစရာကမယ်လွတ်တော်ကိုယ်စားလှယ်10ယောက်လောက်ပေါင်းပြီး15ယောက်လောက်ကနေပြီးကမ်းမှာ CRPH ကောက်ဖွဲ့တယ်နော် CRPH ကောက်ဖွဲ့တယ်ဖွဲ့ကျွန်တော်တို့သဘောတူတယ် CRPH ဒီအစတုန်းကတွတ်လက်လက်ရှိသေးတယ်ပေါ့နော်တွတ်လက်လက်ရှိတယ်ကျွန်တော်အဲ့တော့အဲ့ဒီအချိန်က CRPH ကိုကျွန်တော်အပြစ်မပြောဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်မှာတော့ဘသူခေါင်းဆောင်ကျွန်တော်တို့ကလိုတယ်သို့တော့ CRPH ကနည်းနည်းလေးနာမည်ကြီးလာတယ်ကျွန်တော်တို့က120တင်ပေးတယ်ကိုမင်းကိုနိုင်တို့က120တင်ပေးတယ်နာမည်ကြီးလာတဲ့အချိန်ကြလို့ရှိရင်နောက်ကျမှဥအောင်ကျင်းကျင်းတို့ဘာလို့ကွတ်ဆိုကောက်ဝင်လာတယ်ကောက်ဝင်လာတဲ့အချိန်မှာ CRPH ရဲ့လုပ်ငန်းဆောင်တာတွေအကုန်လုံးနှေးသွားတာပဲနော်ဒါတော့ဒါဖြစ်ရင် CRPH ကဘာလို့ဖွဲ့လဲကြည်လိုက်လို့ရှိရင် तू ကတကယ်လို့များပေါ့နော်ပြည်သူလူထုရဲ့ဆန္ဒပြပွဲအင်အားတွေကစစ်ကောင်စီပြုတ်ကျသွားမယ်ဆိုလို့စစ်ကောင်စီပြုတ်ကျသွားနိုင်တဲ့အခါကြလို့ရှိရင်အလိုက်တင်လေးဝင်ပြီးကမှအစိုးရနေရာကိုယူဖို့အတွက်ဆိုပြီးကမှကျွန်တော်တို့ကသူတို့ CRPH ကိုဖွဲ့ထားတယ်။ဒါတည်းကျွန်တော်ပုံမှန်နေနေတယ်ဒီရပုံလေးညာမရှိဘူး။ဖြာခင်းထားတယ်လို့ကျွန်တော်မပြောချင်ဘူး။သို့တော်လည်းပဲလိုအပ်တယ်နော်။တကယ်လို့စစ်ကောင်စီပြုတ်ကျသွားလို့ရှိရင်အလိုက်တင်လေးဝင်ယူဖို့သို့တော်စစ်ကောင်စီကပြုတ်မကျအောင်ပြုတ်မကျအောင်ဆိုတာသူတို့ကအဆုံးစွန်ထိသွားဖို့နေရာယူပြီးသားဆုံးစုံကြည့်သွားဖို့တွက်ပြီးသားเนาะအဲ့တော့တော်လိုင်းရင်းကာလကိုကျွန်တော်တို့အပိုင်းနဲ့ပိုင်းကြည့်မယ်ဆိုလို့ရှိရင်เนาะဒီ February March April ဒီ3လလောက်ဒီကျွန်တော်တို့ကဒီ non violence ကျွန်တော်တို့ဒီအကြမ်းမဖက်ဆန္ဒပြတဲ့ကဏ္ဍဖြစ်တယ်အကြမ်းဖက်ဆန္ဒပြတဲ့ကဏ္ဍမှာကျွန်တော်တံမုံနေကြည့်တယ်နောက်တစ်ခုကဆန္ဒတွေပြကြတယ်ပြစ်ခတ်လာတဲ့အချိန်မှာပြည်သူလူထုကဘယ်ဟုပြောင်းသွားသလဲဆိုတော့ဒီ Enforced Revolution ဆိုတဲ့ကျွန်တော်တို့လက်နက်ကင်တော်လိုင်းရေးစီကိုပြည်သူလူထုကစိတ်လေသွားတယ်နော်လေမှာပေါ့ဘာလို့ဆိုဆိုကို့မှာမရှိလို့ကို့မှာလက်နက်မရှိလို့ဒီလိုင်းပြစ်တိုင်းခံနေရတာမျိုးတွေဆိုတာမျိုးသူတို့ကခံပြန်းတာဟုတ်ပြရတဲ့ပြဿနာမရှိဘူးကျွန်တော်တို့ကဒီနေရာမှာကျွန်တော်ပြောချင်တဲ့အကြောင်းတရားပါလဲဆိုတော့ NLD ပါတီရဲ့မူဝါဒကိုကျွန်တော်ပြန်ပြီးကမှဆန်းစစ်ဖို့လိုတယ်။ဘာလို့ဆိုတော့ तू ကနိုင်ငံရေးဥဆောင်ပါတီလीနိုင်ငံရေးဥဆောင်ပါတီမှာကျွန်တော်တို့ကနည်းနည်းစဉ်းစားစရာကောင်းတာပါလဲဆိုတော့ဒီပေါ့လीပါတီတစ်ခုရဲ့ဒီလမ်းကြောင်းသူ့လမ်းကြောင်းဒီဘာပေါ်မှာမူတည်ပြီးတိဆောက်ထားတယ်လဲဆိုတာကိုကျွန်တော်ကသိဖို့လိုတယ်။မိတော်ဆန်းစုကြည်ကဘသူကိုသူကဒီနမိတ်ပုံယူလဲဆိုလို့ရှိရင်သူကဗိုလ်ချုပ်အောင်ဆန်းရဲ့သမီးလို့သာပြောတယ်။သူကဂန္ဒီကိုနမိတ်ပုံယူတယ်၊မန်ဒဲလာကိုနမိတ်ပုံယူတယ်။သူကအကြမ်းမဖက်အာခံမှုယူတယ်။အကြမ်းမဖက်ဘူး။အဲ့ဒီကြောင့်ဗာလဲဆိုတော့ဒီမှာ1990ရွေးကောက်ပွဲတုန်းကဒီစစ်တပ်ကနေပြီးအာဏာမပေးဘဲနဲ့ပေါ့နိဒီ energy အမှတ်ဒီကိုเนาะဒီနှိမ့်ဆက်တဲ့အခါကြာလို့ရှိရင်တချို့ကပြည်ပကိုရောက်သွားတယ်เนาะတချို့ကပြည်တွင်းမှာ energy ပါတီကိုစွန့်ခွာလိုက်ရတယ်အဲ့တော့တစ်ချိန်တော့သတင်းစာထဲမှာကျွန်တော်တို့မှတ်မိသေးတယ်အတုံးလိုက်အတုံးလိုက်ပဲပါတီဝင်တွေနှုတ်ထွက်တဲ့အကြောင်းကိုကျွန်တော်တို့
ရေးကြတာပေါ့နော်အဲ့လိုများသောဖြင့်လွတ်တော်အမှတ်တည်းပေါ့နော်အဲ့လိုရေးကြတယ်သို့တော်လည်းပဲသူကပြန်ပြီးခံမှာပေါ့လေဒီ2012ပေါ့လေဒီအမေစုကိုပြန်ပြီးခံမှာလွတ်တော်ကိုလည်းယူတဲ့ခါကြလို့ရှိရင်သူကဒီနိုင်ငံသားကိုရောက်သွားပြီးခံမှာတစင်စင်ပြိုင်ထူးကထောင်ခဲ့ကြတယ်ပေါ့နော်ဒီ NLD အမှတ်တည်းကိုသူကမရွေးချယ်ပဲနဲ့သူ့ကိုပါတီကထုတ်ပယ်ခဲ့တဲ့သူတွေကသူကပြန်ပြီးရွေးချယ်ခဲ့တယ်သူတို့ကပြည်တွင်းမှာနေမှသာလျှင်သူတို့ကဒီပါတီရဲ့အကြမ်းဖက်ခုခံတွန်းလှန်ခြင်းကိုကျွန်တော်တို့ကဆောင်ရွက်နိုင်ရဲ့ဆိုတဲ့ခံယူချက်နဲ့သွားတာဖြစ်တယ်သူတို့ကဒီပါတီတစ်ခုလုံးရဲ့ဒီဟွာပေါ့နော်ဥတီယာဒီအကြမ်းဖက်မျိုးကိုပဲကျွန်တော်တို့ကသွားတယ်ဟုတ်ပြီတွန်းတော်လည်းပဲတစ်ဖက်ကဘာကိုမြင်နေရတယ်လဲဆိုတော့ဒီပါတီတစ်ခုလုံးကအကြမ်းဖက်ကိုသွားတာဆိုပေမဲ့ပြည်သူလူထုကကြတော့လက်နက်ကင်တုံနိုင်ရေးကိုရွေးလိုက်ပြီနော်ဒါဖြစ်ရင် NLD ပါတီတွေဘာကိုရွေးမလဲဘာမှမရွေးဘူးဘာမှမရွေးဘူးနှစ်ခုလုံးကိုရွေးထားတယ်တစ်ကပြည်သူတွေရဲ့လက်နက်ကင်တုံနိုင်ရေးကိုထောက်ခံတယ်လို့လည်းလုပ်ထားတယ်အဲ့ဘယ်လိုဖြစ်လဲဆိုတော့ပြည်သူဆန္ဒကအဓိကပါပြည်သူသားအဓိကပါလို့ပြောတယ်နော်နောက်တစ်ချက်ကပါလဲဆိုတော့ဒီဘာလို့လဲဆိုတော့ပြည်သူအဓိကမဟုတ်ဘဲနဲ့ तू ကပါလဲဆိုတော့အကြမ်းမဖက်ရေးမှုကိုလည်း तू ကလက်မလွတ်ချင်ဘာလို့လက်မလွတ်ချင်လဲအမေတော်အောင်စန်းစုကြည်ပြန်လွတ်လာလဲပြန်လွတ်လာတဲ့အခါကျလို့ရှိရင် तू တို့ကိုဘေးဖယ်မှာကြောက်လို့ဘောစန်းစုကြည်ရဲ့တွားတဲ့နီလန်းဒီအကြမ်းမဖက်ဖြစ်တဲ့ကြောင့်လက်နက်ကင်တော်လိုင်းကိုရွေးချယ်ခဲ့တဲ့သူတွေအကုန်လုံးပါတီကထုတ်ပြန်မှာကြောက်တဲ့အခါကျဘာမှမပြောရဘူးဖြစ်သွားတယ်ဒါဒီကျွန်တော်တို့ပုံမှန်နေနေကျွန်တော်တို့ကပြောမယ်ဆိုလို့ရှိရင်ဒီလိုပဲခံယူပါလိမ့်မယ်เนาะဟုတ်ပြီဒါဖြစ်ရင်ကျွန်တော်တို့ကဘာလို့ဒါတွေပြောနေရလဲဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်ကိုထူထောင်နေတဲ့ဆရာဒီတိုင်းပြည်ကိုဥဆောင်မှုပေးနေတက်ဦးဆိုတဲ့ NUG အကြောင်းကိုကျွန်တော်တို့ပြောချင်လို့ပြောနေရဖြစ်တယ် NUG တွေဘယ်ကလာလဲဆိုတော့ CRPH ကလာတယ်ဒါတစ်ဖက်ကလာတယ်နီလန်းပေါ့เนาะဒါကျင်ပုတ်နေပြီတစ်ဖက်ကလာတယ်နီလန်း CRPH တွေဘယ်ကလာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တွေကနေတဆင့်လာတယ်အဲ့ဒီတော့ကြောင်ကျွန်တော်တို့ကဘာပြောလဲဆိုတော့ဒါကိုကျွန်တော်တို့ကကြတော့ဒီ jury legitimation နော် legitimate လို့ခေါ်တယ်နော်ဆိုလိုတာကတရားဝင်မှုဒီရွေးကောက်ပွဲရလာတဲ့တရားဝင်မှုကိုရထားတယ်ဆိုတာမျိုးကျွန်တော်တို့ကပြောလို့ရတဲ့ကြောင် NUD ဒီသူကတရားဝင်တယ်လို့ကျွန်တော်တို့ကပြောတယ်နော်အဲ့တော့ရွေးကောက်ခံကိုယ်စားလှယ်တွေအများစု NLD ပါတဲ့ကိုယ်စားလှယ်တွေကနေတစ်ဆင့် CRPH ကိုဖွဲ့တယ်အမှန်တော့တကယ်တမ်းကျတော့သူကသူတို့ကောက်ဖွဲ့လိုက်တာပါကောက်ဖွဲ့ပြီးကြမှာဟိုဒါကိုအားလုံးကသဘောတူရလို့လုပ်တာတကယ်ကြီးဟုတ်ဘူးမဟုတ်ဘူးနော်မဟုတ်တော့လည်းပဲမတတ်နိုင်ဘူးဖြစ်တော့သူကဒီလိုမျိုးတရားဝင်နေဆိုတော့ဝင်နေပေါ့အဲ့တော့သူတို့ကောက်ဖွဲ့လိုက်တယ်ဖွဲ့ပြီးကမှဒါဒီဒီရွေးကောက်ခံမှတ်တရားနေပြီးတရားဝင်မှုလာတယ်အဲ့ဒီတရားဝင်နေ CRPH ကနေတစဉ် NUG ကိုဖွဲ့တယ်လို့မျိုးပြောတယ်နော်ဒီအတွက်ကြောင့်ကျွန်တော်တို့ကပါတယ်ဆိုတော့နိုင်ငံရေးဥဆောင်မှုကိုပေးနေသော NUG ဒီနော်ထားပါတော့ NUG ဒီ NLD ကနေနိုင်ငံရေးဥဆောင်မှုဆောင်ပြီးကျွန်တော်တို့ကတစ်ဖက်ပြောပြလို့ရတယ်နော်ဟုတ်ပြီဒါဖြစ်ရင်တစ်ဖက်ကဘာလာလဲဆိုတော့ကြတော့တစ်ဖက်မှာကြတော့ကျွန်တော်တို့ကဘာလဲဆိုတော့ NUCC ဆိုတာမျိုးဖွဲ့လိုက်တယ်နော်တကယ်ညနာမည်ကြီးကအစတိတ်အဓိပ္ပာယ်မရှိဘူးပေါ့နော်နိုင်ငံတော်အတိုင်ပင်ခံကောင်စီဆိုလားပဲသူကကြတော့တစ်ဖက်က de facto legitimacy ကိုယူချင်တယ် de facto ဆိုတာကဒီနှစ်ခုကလည်းဟိုအများစုကတော့မကွဲခြားပေါ့နော်တချို့ဟိုနိုင်ငံကြီးကြွန့်ကျင်တဲ့လူတွေကတော့ကွဲခြားပါပေါ့နော် de facto ဆိုတာတကယ်တမ်းလက်ထဲမှာရှိနေတော့ဆုတ်ကန်ရရတော့တရားဝင်မှုဆိုလိုတာကဒီဥမာအပြင်ကျွန်တော်တို့ကချင်တို့နော်ကရင်တို့တွေမှာသူကဒီလက်နက်ကင်အဖွဲ့အစည်းတွေကပေါ့နော်ဒီသူတို့မှာရွေးကောက်ခံတော့မဟုတ်ဘူးသို့တော်လည်းပဲအဲ့ဒီမှာရှိတဲ့တိုင်းရင်းသားပြည်သူလူထုအပေါ်မှာသူတို့ကဩဇာညောင်းတယ်ဘာဖြစ်လို့ဩဇာညောင်းလဲဆိုတော့သူတို့ကသူတို့တိုင်းရင်းသားတွေအတွက်လုတ်ပေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီမှာဒီဩဇာညောင်းတဲ့ကြောင့်သူ့ကို de facto legitimacy လို့ပြောလို့ရတယ်အဲ့တော့ तू က NUG ဒီ de facto legitimacy ကိုလိုချင်တဲ့အတွက်ကြောင့် NUCC ကိုဖွဲ့တယ်ကိုမင်းကိုနိုင်ရည်ပူဆောင်ပြီးတော့ဥဆောင်ပြီးတိုင်းမှာတိုင်းရင်းသားတွေထည့်မယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထည့်မယ် CDN တွေဖွဲ့ထည့်မယ်အဲဆန္ဒပြတဲ့အဖွဲ့တွေထည့်ပြီးကြမှာ तू က NUCC ကိုပေးတယ်နော် NUCC ကိုဖွဲ့တယ် NUCC ကနေပြီးကြမှာ NUG ကိုတရားဝင်မှုပေးတယ်အဲ့တော့ de facto ဒီ NUG ရောနှစ်ခုရှိရပေါ့လေဒါ NUG ကဒီလိုမျိုးလှုပ်ချင်တာပြဿနာအဲ့လိုမျိုးတိုးတော်လည်းပဲဘာဖြစ်သွားလဲဆိုတော့တော့နှစ်ခုလုံးရဲ့ဩဇာကိုမနာခံတော့နှစ်ခုလုံးရဲ့ဩဇာကိုမနာခံဘူးဆိုတာတာဝန်ခံတယ်ဆိုတာ report တင်ရတယ်ဒါဒီကျွန်တော်တို့ဒီလိုလုပ်ထားပါတယ်ဒီလိုလုပ်တဲ့အတွက်ကြောင့်
ဒါတွေဒါတွေကျွန်တော်တို့သဘောတူညီမှုလိုပါတယ်ဆိုပြီးကမှသဘောတူရင်တူတယ်မတူပြောတယ်ခုက NUG ဒီတစ်ဖက်မှာဖြစ်တဲ့ DJRI ဖြစ်တဲ့ CRPH ကိုလည်း report မတင်ဘူး CRPH ကတစ်ဆင့်ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်လွှတ်တော်ကိုယ်စားလှယ်တစ်ဆင့်ပြည်သူကိုလည်း report မတင်ဘူးတစ်ဖက်မှာရှိတော့ de facto ဖြစ်တဲ့ကျွန်တော်တို့ NUCC ကိုလည်း report မတင်ဘူးသူကထင်ရှားဆိုင်အစိုးရဖြစ်သွားတာပေါ့နော်ထင်ရှားဆိုင်အစိုးရဖြစ်နေတယ်နော်ဒါဒီကျွန်တော်အရှင်းဆုံးပြောတာထင်ရှားဆိုင်အစိုးရအဲ့သူမှာသူ့ကိုထိန်းကွပ်နိုင်သောအင်အားဘယ်သူမှမရှိတော့ဘူးထိန်းကွပ်နိုင်သောအင်အားမရှိထိန်းကွပ်နိုင်တဲ့အင်အားမရှိလို့ရှိရင်သူ့ကိုယ်သူထိန်းလာဆိုသူ့ကိုယ်သူလည်းမထိန်ဘူးဒါနောက်မှပြောမယ်ပေါ့နော်ဆိုတော့ကျွန်တော်ကနည်းနည်းတော့ပြောတာပြောချင်တာတွေအများလို့ရှိတယ်ရှိတယ်ဆိုလို့ရှိရင်ကျွန်တော်လက်ဖက်ကပြန်ဆက်မယ်ရလားမသိဘူးရင်အရန်တော့ကျွန်တော်ဟိုဘယ်လိုပြောမလို့ဆိုတော့တချို့ဟာလေးတွေကအသေးစိတ်လေးပြောပြမှအတိမှန်မလို့ကျွန်တော်ပြန်ပြီးကမှအစချီရဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီမှာနိုင်ငံရေးဥဆောင်မှုပေးရမယ့်အဖွဲ့အစည်းတည်နိုင်ငံရေးဥဆောင်ရမယ့်စားဘယ်သူ့ကိုမှတာဝန်မခံတဲ့ထင်ရှားဆိုင်အဖွဲ့အစည်းဖြစ်လာတယ်ကျွန်တော်ဒီစကားကိုတည်ပြောရတော့ထင်ရှားဆိုင်အဲ့ဒါဘသူရဲ့သဘောတူညီချက်နဲ့လုပ်တော့ဘသူ့ဥမာသဘောတူညီချက်မရှိဘူးသူကသူလုတ်ချင်ရလုတ်ပြီးကမှဒီချိန်ကြီးကဘာဖြစ်တယ်ညာဖြစ်တယ်ပြောတာဒါဒီကျွန်တော်ထင်ရဆိုင်တယ်နော်အဲ့တော့တခြားကျွန်တော်တစ်ချက်ပြန်ပြောကြည့်အောင်အဲ့တော့ဒီနေရာမှာတိုင်းပြည်အတွက်ကောင်းတာလုပ်တာပဲကွာမင်းနေထင်ရဆိုင်ဆိုင်မဆိုင်ဆိုင်မင်းဘာပြောစရာလိုလဲဒီလိုပြောလို့ရတယ်ကျွန်တော်ဘာပြောစရာလိုလဲလို့ပြောလို့ရတယ်သို့တော်လည်းပဲနော်အဲ့ဒီလိုထင်ရဆိုင်တာကထင်ရဆိုင်တာကအခုတော်လိုင်းကြီးမှာလူရီအသက်တည်မသေးတယ်မဲတည်တယ်အချိန်ကြီးမကြာတယ်မဲကြာတယ်ဘဝကြီးမဆုံးရှုံးတယ်မဲဆုံးရှုံးတယ်အဲ့ဒါထင်ရဆိုင်နေလို့ထင်ရဆိုင်နေဆိုတာဘာပြောရလဲနိုင်ငံကြီးဥဆောင်လုံးဝမလုပ်တတ်ဘူးစီမံခန့်ခွဲမှုလုံးဝမရှိဘူးနော်ဒါတော့ကျွန်တော်နောက်မှပြောချင်းရှင်းမယ်အခုတစ်ဖက်ပြန်ပြောအောင်နော်အဲ့တော့ကျွန်တော်ကဘာပြောချင်တာလဲဆိုတော့ NUG ဒီနော်တကယ်တမ်းဖွဲ့စည်းကောင်းကောင်းဖွဲ့စည်းရမယ်ဆိုလို့ရှိရင်နိုင်ငံရေးဦးဆောင်မှုကိုပေးဖို့ရအတွက်ဖွဲ့စည်းချက်တာဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့နိုင်ငံရေးဦးဆောင်မှုဆိုတာအရင်ဆုံးတော့မူဝါဒပြတ်သားတယ်နော်မူဝါဒပြတ်သားတယ်ဆိုတာဘာလဲဆိုတော့ဒီနေရာမှာတိုင်းပြည်ကိုလက်နဲ့ကင်နီလန်းနဲ့သွားမှာလားနောက်တစ်ခုဆိုလို့ရှိရင်နိုင်ငံတကာရဲ့ထောက်ခံမှုနဲ့နိုင်ငံတကာပေးတဲ့ legitimacy ကိုယူဖို့ရစူးစမ်းမှာလားဒါမှမဟုတ်လို့ရှိရင်စိတ်ဆက်ဆွေးနွေးပြီးကမှเนาะမင်းအောင်လိုင်းနဲ့ညှိနှိုင်းတဲ့မူကိုသွားမှာလားဒါတွေပြတ်ဖို့လိုတယ်မပြတ်ဖဲနဲ့ဟိုလိုလိုဒီလိုလိုလောက်ထားလို့မရဘူးဟိုလိုလိုဒီလိုလိုလုတ်ထလို့မရဘူးအခုဘာလို့ဟိုလိုလိုဒီလိုလိုလုတ်တယ်လို့ကျွန်တော်ပြောချင်တာလဲဆိုတော့အရင်ဆုံးအခုအမေစုတို့တပ္ပရာကြီးဦးဝင်းမြင့်တို့ရှားဆောင်မြတ်မအောင်တို့တကယ်ပထမရန်စမ်းနိုင်ငံရေးသမားကြီးတွေထောင်ထဲမှာရောက်နေတဲ့အချိန်မှာ NLD ကိုဥဆောင်နေတာဒီကျွန်တော်တို့ပြောရလို့ရှိရင်ဒီထက်မှာဥအောင်ကျွင်းမြင့်ပေါ့နော်ဥအောင်ကျွင်းမြင့်ဥဆောင်နေလို့ယူဆလို့ရတယ်နော်ဒါဒီကျွန်တော်အနေနဲ့သူ့ကိုနာမည်ဖြတ်တာလည်းမဟုတ်ဘူးနော်သူ့ကိုပုံကွေညိုလည်းမရှိဘူးနော်ဒါပုံမလင်းပြပြတာဥအောင်ကျွင်းမြင့်ဒီCRPH နာမည်ထွက်လာမှ CRPH ဥက္ကဋ္ဌဆိုပြုတ်ဆိုကောက်ယူလိုက်တယ်ဟုတ်တယ်နော် CRPH ဥက္ကဋ္ဌကောက်ယူလိုက်တယ်သူဒီဘယ်ထဲဝင်သွားလဲဆိုတော့ဒီခုနပြောတဲ့ NUG ရဲ့ဥဆောင်မှုကိုယူလိုက်တယ်လို့ကျွန်တော်တို့ပြောလို့ရတယ်နော်တခါကျွန်တော်တို့က NND မှာလည်းသူကမထွက်ဖက်နဲ့အလုပ်ကော်မတီဆိုပြီးကမှနော်ကော်မတီတစ်ခုထပ်ဖွဲ့ပြီးကမှ NND ကိုကင်တယ်အဲ့တော့ပါတီကိုလည်းကင်ထားတယ်အစိုးရကိုကင်တဲ့ CRPH ကိုလည်းကင်ထားတယ်နှစ်နေရာယူထားတယ်အဲ့ဒီနေရာမှာရှိတဲ့မူတည်ဘာမူဖြစ်ရမလဲစဉ်းစားကြည့် NLD ပါတီတည်နော်အခုချိန်မှာပုံမလင်းပြောကြည့်လဲပုံမလင်းပြောကြည့်လဲဆိုရင်လက်နက်ကင်တော်လိုင်းကိုထောက်ခံပါတယ်လို့တလုံးထွက်ဘူးလား No မထွက်ရဘူးပြည်သူဆန္ဒသာအဓိကပါပြည်သူတို့ကိုကျွန်တော်တို့ကဆန္ဒဆိုလို့ရှိရင်ကျွန်တော်တို့ဘာမှငြင်းစရာအကြောင်းရှိပါဘူးအဲ့ဒါပလီပလာပြောတာနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်လက်နက်ကင်တော်လိုင်းကိုထောက်ခံပါတယ်လို့ပြောလိုက်လို့ရှိရင်သူအနေနဲ့တချင်ချင်းမှာဖြာမခင်ရမှာသလိုသူတို့လည်းကင်ထားတာကြတော့ပါတီရဲ့စီဒီအလုပ်ကော်မတီမှာလည်းကင်ထားတယ်တစ်ဖက်မှာလည်းကျွန်တော်တို့ကဒီမှာ CRPH ကိုကင်ထားတယ်နောက်တစ်ခုဆက်ပြောမယ် CRPH ထဲမှာရှိသောလူတွေကနော်လွတ်တော်ကိုစားပြုတယ်လွတ်တော်ကိုစားပြုလွတ်တော်ကိုစားပြုပြီးလို့ရှိရင်နောက် CRPH ရဲ့လူတွေကပဲ NUG ကိုကိုစားပြုပြီးကမ်း NUG ထဲမှာဝင်ကြီးတွေတက်လုံနေတယ်အဲ့ဒါ conflict of interest ကိုတယ်ကျွန်တော်တို့ပုံမှန်အစိုးရတွေမှာစဉ်းစားကြည့်လိုက်
Nur dogu tu lari, oh, so ya apa, wanan sih, kan halu ya bisu lu cincar, di nur dogu tu lari ya, di nur dogu tu lari sih kan, cuy ada, no? Cuy macam ni, jangan complete or interest macam ni. A jauh siwa saya, beti beti kau korang, no? Lu mesti lu cincar, wah, ni ada. Kalau kau nua di mana, di siapa bisu mana leh thay ni, ni siapa mana leh thay ni, ni siapa mana leh doa thay ni, so, elok ni ada kuat thay ni, apa yang tu apa leh so, ni ada yang aku silu ya, lu dia macam ni. เพราะฉะนั้นตัวเราจะเนาะพิจารณาหมดไอ้เรื่องเล็กๆที่ได้ไปกูไม่ชิวสุดเปลี่ยนไปแล้วเนาะไอ้เราบาลานซ์สุดแล้วไอ้เราบาลานซ์สุดจะโน้ตว่าแม่มาเลยแบบอีซีดีซีดีบลูซีเพื่อเราไม่สู้อะไรแต่พอมาดูไอ้เราจะเนาะพิจารณาเลยชุดดาวชีตีเนี่ยบาลานซ์สุดไม่สู้อะไรที่หัวเรื่องท้องเนี่ยนี่แล้วมาเลยสักกี่สาลีเนาะดาลีสุดลูกศิษย์ตัวซีซีสมบัติลงมาสุดปัญญาปัญญาลีศิษย์นั่นเลยตัวว่าไม่ได้ยังสอนเลยใช่ ถ้าเราจะโน้ตชุดที่อะไรจะทบทวนลงมาอย่างนั้นใช่ไหมเนาะเอาไปจะโน้ตว่าที่เนี่ยมาก็นายงานยี่อุตส่าห์มุ่งสู่จะกระลงกูจะโน้ตเปลี่ยนตัวอะไรไหมเนาะนายงานยี่อุตส่าห์มุ่งเอ็มจะยี่จีเจ้บาลูยี่จีสุดโตนายยี่เอาหมดยี่จีละโตนายยี่ฮะนายงานยี่อุตส่าห์มุ่งมาหมดดีเลยดีละเราจะโน้ตว่าบาลูจะน่าเลยสุดนายงานยี่ส่งเช็คเช็คเอเชีย ตัวอะไรอ่ะสูงสิงูยาละมั้งเช่นเดียวไอ้ยังต้องเชื่อเรื่องเส้นอะไรจีละจันนรุดีนั่นแฟนเลสก็ตัวมันละแอนฟอสก็ตัวมันละนั่นแฟนเลสจันนรุดสันนารีพิจารณาได้อุศุยเนาะสันนารีพิจารณาสันนารีพิจารณาได้พิจารณาเรื่องเรื่องเส้นเส้นก็พิจารณาได้พิจารณาเรื่องเดียวกันก็ยังพิจารณาได้ดาบีเม่นั่นแฟนเลสก็ลูลูมูลูลูตุดูสูงยาสูงสิงแต่เราบ่เนาะจันนรุด สนามยาลูกศิษย์เส้นเบี้ยลูลูตุดูมาเว้นเนี่ยลูมาเข้าเด็กไม่เอาอะไรไม่เอาสุขชีวิตเนี่ยตัวเจ้าบัลลังก์สนามยาเบี้ยตีราบยึดตามเลยเส้นมาเบี้ยเนาะไอ้เด็กอย่างจันนรุ่งดีสนามยาเนี่ยนั่นแฟนเลสป่ะเนาะนั่นแฟนเลสที่เราจิ้งติคุณอาเปียลูต้องมูเนี่ยจันนรุ่งแอนฟอสกูตัวอะไรแอนฟอสกูตัวอะไรเนี่ยแอนฟอสกูที่เกิดในตัววิศรุษิ่งตัวบ่ อันฟอสกูตัวอะไรเนี่ยมาพี่ดูลูรู้กูเลยนายงานยี่อุตส่าห์มุ่งไปยังเนาะพี่ดูลูรู้ว่ากูอ่ะพาลูกมาไม่ติดเนาะพาลูกมาไม่ติดตัวเราเจ้าลูกเช่นนักคู่เบสิเลยกันเลี้ยจ้ากันเลี้ยจ้ากันเลี้ยจ้าภาษาลูเรียภาษาลูเรียลูจ้าลูจ้าลูจ้าด่าเด็กมาไม่ชิวเนาะเอาไม่ชิวนายงานยี่อุตส่าห์มุ่งอัลลังเนี่ยเราไม่ยาก อะไรเนาะจันนรุ่งนั่งยังอุตส่าห์มุ่งขอรู้ไม่ยาวเนาะอุ้มมาเป็นจันนรุ่งเปียกๆไหมคุณนะที่คุณเล่าเรื่องเล็กตัวเนี่ยที่ตบีตบีบ่เนาะตบีแบนตบีเนาะตบีแบนตบีมาจันนรุ่งว่าตบีสุดเลยตัวที่หาที่จันนรุ่งว่าบาลเลสโรที่กูสั่งจริงจังผมเปียเนาะแต่ผมดูจังผมเปียเนาะแล้วผมดูอย่างเปียเลยเนี่ยมากูเย่ริสกูเลยตบีดับเปียไหม นั่นกูริสกูมาเป็นลูกอันนี้ชีสอะไรตีบีดาเพียไหมที่อันนี้กูยินสายนั่นเนี่ยตัดตีเลยชีกันมาจันนรุ่งสันนับยาจ้าเฉยเบียร์มีอะไรบุญลุงมีอะไรสันนับสุราคู่ยินเนี่ยละสันนับคู่ยินเนี่ยละสันนับสุราเฮ็ดยาจ้าให้ลูกเบียร์ลุงมีอะไรคู่ยาจินลุงเฉยเดียวเทเลยจ้าลุงยาเลยคู่สันนับคู่ยาละคู่มาบียาจินลุงเฉยมาบียาเป็นลุงยาเลยสรุปว่าคู่สมบีเร่เฉยบ่เนาะ สันนัสว่าพี่เราพันนี่เลยเชิงยุ่งมาจันนรุ่งสันนัสพี่จะสันนัสพี่จะสูเรลูรีก้าเห็นบ้านนี่ลงสุดที่แบบมีชีวิตจันนรุ่งยิ่งสั่นเลยเนาะที่แบบมีชีวิตอะไรแบบตะคุรอชีกองชีเลยไม่บอกตัวเดียดีคุณอะไรไปเลยอาจจะเนี่ยพี่กูเชิงเสียใจอะไรไหมเนาะจูเนี่ยพี่กูเชิงเสียใจนี่เนี่ยมันจันนรุ่งไม่เอาไหนบาลูไม่เอาอะไรไม่เอาไหนพี่จะจังมันมีชีวิตเนาะไม่เอาไหนดีไปดูหน้าเลยจันนรุ่งในเส้นมันตีบีดาเฉย ไอ้ก็จันนรุ่งที่มาอาจจะเนี่ยพี่กูเชิงเสร็จแล้วสมมติสันนัตยาจีอาพี่ในงานในการไหนพี่กูบอกมาอายุสักตัวเลยในงานในการไหนพี่กันมาปูพี่กันมาดีกูมีปีหลายเลยทับยาเต็มเนาะว่าในงานในการที่ตัวบาบีสบีกันจะตีวูเนาะไม่ตีจันนรุ่งอะไรสุด โอ้เอ็กโคเชิงบ้าเพิ่มยังไม่ยังไม่ยาดอะไรไม่เจอเนาะยังไม่เปลี่ยวเราเนาะอารมณ์ไม่เปลี่ยนเลยแล้วจันนรุ่งคุณอาเป็นนายงานยี่อุตส่าห์มุ่งสุดละรู้เลยสว่าจันนรุ่งเปลี่ยวเปลี่ยนอะไรเช่นเดียวนายงานยี่อุตส่าห์มุ่งมาจันนรุ่งคุณอาเปลี่ยวตัวเลยดีบ่เนาะคุณอาเปลี่ยวเลย
ตมังหูเลยตีอ่ะไหมสวัสดีเราเปลี่ยนเสร็จโอ้ไหมเนาะแต่จะเราซ้อๆเปล่าตัวเลยขนาดท่าไหนอ่ะตมังหูตีอ่ะไหมสุดาบาลเลยสุดาตมังจะเช่ามาตายันตาเรียขันซาเจ็ดดิวตีบุลูเลยตีบุลูเลยสุดาละอีงาตีละพวกกว่าที่เขาเนี่ยงาลูกบุญชงอันซันบุญนัวเป็นลมซาเจ้าชุดตัวเลยตัวเจ้าเป็นลมซาเจ้าชุดตัวเลยตัวเจ้างาลูกตัวรู้จริงเลยเพชรเรือไม่เป็นไรบอกว่าอุ้นเนี่ยวันอ่านติ้งตัวเลยอุ้นเนี่ยวันบอกมาปมชาเลยเนาะอุ้นเนี่ยวันมาปมชาเลยดาวีแม่จันนรุลูอันนี้ละก็อันนั้นไม่หอบจันนรุดาเนี่ยน่าเลยอ่ะดีมั้ยเจมเป้เนี่ยน่าเลยอ่ะจันนรุโฮเทลเราลงมาจันนรุดีปอนอดีแชมป์ปีเนี่ยยาวตาบีเป็นลงมาจันนรุปอนอดีจันนรุอินฟลูเอนซ่าเนี่ยไดน่าเนี่ยปีตุ่ยเลยป่วยที่ตัวเองเลยไอ้มันลุดออกกูเลยเจ้าเนี่ยตุ่ยเลยปอนอတိုင်းနာလို့တော့ကိုယ်လည်းကြောင်းနေတယ်။သူကဘာအဆိုးတင်သွင်းခဲ့လဲဆိုတော့ဒီဟုတ်နော်ပင်လုံကြောက်တိုင်ပါပေါ့နော်ပင်လုံကြောက်တိုင်ပါရေးထားတယ်ဥနေဝင်ရေးထားတယ်စာတန်းရှိတယ်ဟမ်ဘာလဲဆိုတော့ပြီမတောင်တန်းမခွဲကြဘဲနဲ့ဆိုတော့ရေးထားတယ်နော်မခွဲကြဘဲနဲ့လွတ်လပ်ရအရာယူရန်ဆိုပြီးရေးထားတယ်ဒါပေမဲ့ပင်လုံစာချုပ်ရဲ့မူရင်းစာသားကတောင်တန်းပြီမမခွဲကြဘဲနဲ့လွတ်လပ်ရေးကိုရယူပြန်ဟမ်ဥနေဝင်ပြောင်းပြန်လမ်းကြီးတော့တယ်ပြီမတောင်တန်းအဲ့သူကကျွန်တော်ကိုပြောပြတယ်အဲ့ဒီတဲ့အဲ့ဒီအဆိုးကိုတင်သွင်းပြီးအောင်မြင်ခဲ့တာကျွန်တော်ရောဗျာအဲ့ဒီမတိုင်ခင်တုန်းကကျွန်တော်အဲ့ဒီတင်းကိုဖတ်ဖူးတယ်ဖတ်ဖူးတော့ကျွန်တော်ရည်တာပေါ့ဟမ်တောင်တန်းပြီမနဲ့ပြီမတောင်တန်းဘာများကွာလို့ဘာများထုလို့လဲဟောဘူးထုတယ်နော်သူတို့ရဲ့စိတ်ထဲမှာငါတို့ကိုနှိမ်ထားတယ်ဆိုတာမျိုးခံစားနေခဲ့ရတဲ့သူတွေအဖို့ကပြီမဆိုတာလေးကိုနောက်ပို့ပြီးတောင်တန်းကိုရှေ့ပို့လိုက်တာကသူတို့စိတ်ထဲမှာဒါသည်အောင်မြင်မှုတရားဒါသည်ဝမ်းသာမှုတရားသူတို့ကအဲ့လိုခံစားအဲ့ဒါကရင်ပတ်တဲ့လားမှနားလေတာတို့ဘုဆိုနားမလဲဘူးနားမလဲဘူးတို့ဘုဆိုသူတို့တကယ်ခံစားခဲ့ရတာကိုကျွန်တော်တို့ကကြည့်ပြီးကြမှာနားမလဲကြောက်ရမလားကျွန်တော်တို့ဘာလဲဆိုတော့ဒီဖုန်ကြီးရနေပေါ့လေဒီအမြဲတမ်းသိရမလားဒီအနိစ္စဒုက္ခအနတ္တတရားတွေဟောဟောနေတာเนาะเนาะသူမေတော်ကြီးလဲဆုံးခံမှာသိရမလားကိုတော့အနိစ္စဒုက္ခအနတ္တလေးလို့ပြောတော့ကြတာဒါကြငါမေဖြစ်နေတယ်ကွာဆိုပြီးကိုရတာပေါ့ကအဲ့ဘာလဲဆိုတော့ကိုကိုယ်တိုင်ကြုံမှခံစားချက်ကနားလေတာเนาะအဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ဆိုလိုတာနိုင်ငံရေးဥပဆောင်မှုပေးတဲ့နေရာမှာတိုင်းရင်းသားတွေကိုကျွန်တော်တို့တကယ်တမ်းနားလည်ခဲ့သလားတိုင်းရင်းသားတွေကိုတကယ်တမ်းကျွန်တော်တို့အလေးနဲ့ထားခဲ့သလားအခုချိန်ထိကျွန်တော်တို့ကဘာလဲဆိုတော့ဘာပြောနေရလဲဆိုတော့ကျွန်တော်ခဏခဏတွေ့တယ်ဗမာလူမျိုးကြီးဘွာတာပေါ့နော်ဗမာလူမျိုးကြီးဘွာတာပြောတဲ့ခါမှာဟာစစ်တပ်ကနှိမ့်ဆက်တာလေငါတို့ကနှိမ့်ဆက်တာမဟုတ်တာငါတို့ကဗမာလူကြီးလူမျိုးကြီးဘွာတာမရှိဘူးငါတို့ကဗမာလူမျိုးဘွာမရှိဘူးဒီလိုပြောရလူတွေအများကြီးတည်ဘူးလေကျွန်တော်လည်းပြောဦးတယ်ကျွန်တော်လည်းပြောဦးတယ်ဟုတ်ဆိုတော့စဉ်းစားကြည့်ဟောငါတို့ပမာတွေကဘာဆိုင်တော့စစ်တပ်ကနေပြီးတော့သူတို့တိုင်းရင်းသားတွေနှိမ့်ဆက်တာငါတို့နှိမ့်ဆက်တာမှမဟုတ်တာပမာလူမျိုးကြီးဝါဒဆိုတာမရှိဘူးအဲ့ဒါမဟုတ်ဘူးပမာလူမျိုးကြီးဝါဒဆိုတာရှိတယ်ဘာဖြစ်လို့လဲဆိုတော့ကိုကမတိလိုက်မတိပါတာตายာနေခဲ့တာတိလားပမာတွေကိုအခွင့်ရေးပေးထားတာကိုကမတိလိုက်မတိပါတာตายာနေခဲ့တာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ចောင်းတက်တယ်နော်ចောင်းကပူတဲ့កាលៈប៉ុเนาะပူတဲ့កាលៈဗမာចောင်းនេះကျွန်တော်တို့បាទလဲဆိုတော့ပူတဲ့កាលៈမှာကျွန်တော်တို့ကပိတ်တယ်နော်မတ်ဧប្រិលမှာပိတ်တယ်មួយ ਆ ទីမှာဖွင့်တယ်ဒါဆိုရင်ချင်းပြည်နယ်ရကလေးကเนาะချင်းပြည်နယ်ရကလေးကមួយ ਆ ទីမှာចောင်းတက်ရသူကအသက်နဲ့ဆွန့်ပြီးသွားတာទីလားဘာဖြစ်လဲဆိုတော့သူကတောင်းပြိုးတယ်ဒီមួយ ਆ ទីတောင်းตัวแล้นช่างตัวไอ้เนี่ยมาตองอยู่ในเนี่ยมาตัวอัตตสั่นตัวอ่ะชิ้นพี่เนี่ยไอ้กะนี้ตัวมูยาดีพ่นน่ะสิไม่ปี่อู้นะทุกข์เราจะสร้างจีอ๋อเราจะตื่นเนี่ยบาตาสกาป่ะมูลานั้นบาตาสกาอ๋อบาเนี่ยตื่นเนี่ยบะมาสาเนี่ยตื่นกะยินอ่ะกะยินโหลตัดละไอ้กะนี้อ่ะตู้มาดับเบิ้ลบาตาเนี่ยผิดตัวล่ะตู้มาทุกข์หนึ่งอยู่หยอดเลยบะมาสาโหตื่นอ่ะตะเฉ็ดตู้มูยินบาตาสกาหมดเลยมีบาตาตันไม่หมดอ๋อตื่นอ่ะตะเฉ็ดเออเราจะรู้อ่ะไม่ตีไล่ไม่ตีหรอล่ะเราตัวดาสินจริงเนี่ยသူတို့အတွက်အဆင်မပြေဘူးဆိုတော့ကျွန်တော်တို့ကမသိဘူ
နောက်တစ်ချက်ကျွန်တော်စဉ်းစားကြည့်ကျွန်တော်တောင်ရစဘာတွေစိုက်တယ်နော်ကျွန်တော်အမတော်ကြီးထုတ်ပေးတဲ့အချိန်ဟာမြေပြန့်မှာရှိတဲ့ဗမာတွေအတွက်အဆင်ပြေတဲ့အချိန်ကိုထုတ်ပေးတာဟိုးတောင်ပေါ်ကတောင်ရလူသားတွေရဲ့အဆင်ပြေတဲ့အချိန်ဟုတ်ချင်မှာဟုတ်မှာဆိုတော့ကျွန်တော်တို့ကကိုကမတိလိုက်မတိပါတာအဆင်ပြေနေတဲ့အကြောင်းအဆင်ပြေနေတဲ့အတွက်ကြောင့်ပေါ့နော်ဒီကဘာလဲဆိုတော့ဒီပေါ့လေဗမာလူမျိုးကြီးပါတာမရှိဘူးဆိုတာအောင်းမိတာပေါ့တကယ်ကြရှိနေတာမျိုးကိုကျွန်တော်တို့ကသိနေချင်းတာအဲ့တော့ကျွန်တော်ပြန်သွားမယ်ဘာလဲဆိုတော့ဒီလူမျိုးအသေးစိတ်ပြောပြီးပြန်ပြီးတော့ပြန်ချုပ်တာဘာလဲဆိုတော့တရင်သားတွေနဲ့ဘလို့ဆက်ဆံမယ်ဘလို့ပေါင်းသင်းမယ်ဆိုတော့နိုင်ငံရေးဥဆောင်မရှိဆိုလိုတာအဲ့နိုင်ငံရေးဥဆောင်မှုမှာအင်မတန်ညံ့တယ်တရင်သားတွေကိုစီယုံရမယ်ဒေါက်တာဒုက္ခမှာပြောတယ်ထုပြီးတော့စီယုံနေစရာလိုလားဗျာလေကျွန်တော်တို့ရဲ့တောင်အရင်ကျွန်တော်တို့ရဲ့တောင်အရင်မှသူတို့ကစစ်ကောင်စီကိုတော်လှန်ခဲ့တာတဲ့ဆုထုပြီးတော့စီယုံနေစရာမလိုဘူးဗျာလိုတာပေါ့ဘာဖြစ်လို့လဲသိလားစစ်တပ်ကိုသူတို့ကတော်လှန်နေကြတဲ့အချိန်တုန်းကအဲ့ဒီ NLD ပါတီကနေပြီးကံမှစစ်တပ်ဖက်ကနေရပ်ပြီးကံမှသူတို့ဘုံမှာနှိမ့်ကွက်ခဲလို့သူတို့ခံစားခဲ့ရတာတွေကိုမဖြစ်ဖြောက်ပါသေးဘူးနော်မဖြစ်ဖြောက်ပါသေးဘူးအဲ့လိုမျိုးရှိတယ်အဲ့တော့ဘာလဲဆိုတော့ဆုလိုတဲ့ဘုံကဘာလဲဆိုတော့ဟိုတစ်ခါတုန်းကဒီว่าดิตอนนี้สากาสาการะมันกุลุนกุละกะกောက်ติကျွန်တော်မှတ်မိပါတယ်ပါလဲဆိုတော့အကုန်လုံးပေးပြီးခံမှာကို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 တိုင်းကိုစီကိုစီယူပြီးတော့တိဆောက်လို့ရှိရင်ねရယူတဲ့နိုင်ငံပဲဖြစ်မယ်ねကိုကိုတိုင်းပေးတိဆောက်မှာရတဲ့နိုင်ငံဖြစ်မယ်တိုင်းသားကြီးမှာပေးစရာဘာပဲကြံတော့ဘာမှမကြံဆိုနိုရာကကျွန်တော်တို့ကတိုင်းသားတွေနဲ့ပတ်သက်တော့နိုင်ငံရေး policy ရှိရှိလို့ရှိရင်ဘယ်မလဲ MOU ဘယ်မလဲလက်မှတ်ထိုးပြီးတာမရှိဘူးရှိကြအောင်ဆောင်ပြီးတော့ပြည်သူလူထုနားလည်ပါရည်ရဖြစ်တယ်ကျွန်တော်တို့ရဲ့အခုနိုင်ငံရေးဦးဆောင်မှုက NUG ပါတီရဲ့နိုင်ငံရေးဦးဆောင်မှုဆိုပြီးတော့စဉ်းစားကြည့် NUG ပါတီက sorry NUG အစိုးရပေါ့နော်ပါတီလွယ်လွယ်သား NUG အစိုးရကနိုင်ငံရေးဦးဆောင်မှုမှာသူ့ရဲ့ concept ကဘာရှိလဲတစ်ကငွေအဓိကပတ်စံရရင်အောင်မယ်ပတ်စံရရင်အောင်မယ်ဒီလိုပြောနေတာနှစ်ချက်က populist politics lobby နိုင်ငံရေးပေါ့နော် popular ဖြစ်တဲ့သူတွေစုစည်းပြီးသူတို့ပြောရင်အောင်တယ်ဆိုတာလုပ်တယ် popular ဖြစ်တဲ့သူတွေနဲ့စုစည်းပြီးကံမှကျိတ်နေတာ popular ဖြစ်တဲ့သူတွေနဲ့ပြည်သူလူထုကိုဟောပြုတ်နေတာနော်သူတို့ကဘာလဲဆိုတော့ငွေအထူးကနိုင်ငံရေးလုပ်တယ် popular နိုင်ငံရေးလုပ်တယ်နောက်တစ်ခုကဘာလဲဆိုတော့ဒီနိုင်ငံရေးအားကိုးတယ်နိုင်ငံသားကိုအားကိုးတယ်နိုင်ငံသားကနေပြီးကမှအားကိုးတယ်ဘာတဲ့ခုရှင်းကြည့်လိုက်ရှင်းရှင်းလေးရှင်းကြည့်လိုက်လို့ရှိရင်နိုင်ငံသားကလွတ်တော်ကိုယ်စားလှယ်တွေနဲ့ဖက်ရက်ပြီးကမှဓာတ်ပုံရိုက်ရတာအရသာရှိနေကြတယ်နော်တိုင်းရင်းသားကောင်းဆောင်တယောက်နဲ့ဖက်ပြီးတော့ဓာတ်ပုံရိုက်ထားတာရှင်တွဲပြီးတော့ဓာတ်ပုံရိုက်ထားဓပုံရှိတာရှိရင်ကျွန်တော်ပြမရှိဘူးဘာလို့မရှိရလဲသိလားတိုင်းရင်သားတွေနဲ့ဖက်ပြီးကံမှာတိုင်းရင်သားတွေကိုအလေးထားအောင်မှမတိလို့တော်လာရင်ကာလ၃နှစ်အတွင်းမှာဘယ်တိုင်းရင်သားကောင်းဆောင်ဘုရုပ်ကုံမောင်နဲ့အတူရိုက်ဖူးလားနော်ဘုံနေသားမြတ်နဲ့အတူရိုက်ဖူးလားဘသူနဲ့မှမရိုက်ဖူးနိုင်ငံသားလူတွေနဲ့ဆိုရင်အာရဝန်သာပြန်ပြီးလက်တွေဆွဲနှုတ်ဆက်ကုတ်ကြီးတွေဝတ် No တိုင်းရင်သားတွေနဲ့အဓိကထားမှာနိုင်ငံသားကိုအာမကိုနဲ့နော်နောက်တစ်ခုNGO ရန်ဆန်တယ် sorry NGO ရန်ဆန်တယ်ဒါဘာလို့လဲဆိုတော့ကျွန်တော်စဉ်းစားကြည့်လေဆိုရင်ဒီထဲမှာရှိတဲ့ပေါ့နော်ဒီ NUG ထဲမှာရှိတဲ့ခေါင်းဆောင်တွေအကုန်လုံးကအများသောဖြင့်ဒီ NGO ကလှုပ်လာတာပေါ့နော် NGO ကလှုပ်လာတဲ့ခါကျဘာဖြစ်လဲဆိုတော့ NGO လိုပဲရှောက်ပြီးတော့အဖြေမထွက်ဘူးသူတို့ကစကလုံးကြီးကအကြီးကြီးနေနေရရေးမဟုတ်ဘူးတိလားစက်မျက်နှာ6ခုဖွင့်ပြီးကံမှာတော်လာမယ်စက်မျက်နှာ6ခုပဲ6ခုမှမရှိနော်တမင်နာ6ခုဖွင့်ပြီးကံမှာဘယ်ပေါင်းစုံကနေပြီးကံမှာစစ်ကောင်စီကိုမျက်နှာသာ6ခုကနေပြီးကံမှာနိုင်ငံရေးစီးပွားရေးလူမှုရေးအမေဘာတွေရေးရဲမကြမ်းသေးဘူးစစ်ရေးမသိဘူးနိုင်ငံခြားရေးဘာမှလည်းမလုပ်ဘူးနော်မဟာဗျူဟာမြောက်ကျွန်တော်မှတ်မိသေးတယ်ပြီးခဲ့တဲ့နှစ်တုန်းကသူတို့ကဘာလုပ်လဲဆိုတော့တစ်နှစ်ပလန်ဆွဲမယ်တဲ့နော်တစ်နှစ်ခွဲလောက်ရှိတဲ့အချိန်မှာတစ်နှစ်ပလန်ဆွဲမယ်ဆိုတော့ဘာဖြစ်သွားလဲဆိုတော့အဲ့ဒီတစ်နှစ်ပလန်ဆိုတာရှေ့မှာပလန်မရှိခဲ့ဘူးဆိုတာပြောပြတာပေါ့နော်ရှေ့မှာပလန်မရှိခဲ့ဘူးရှေ့မှာပလန်မရှိခဲ့တော့ဒါခုတစ်နှစ်ပလန်ဆွဲရတာပေါ့နော်အဲ့တော့နောက်တစ်ခုကျွန်တော်ဗာပြောလဲဆိုတော့ဒီမှာဆိုရင်ပလန်ဆွဲရတစ်နှစ်ပလန်ဆိုအဲ့ဒီတစ်နှစ်ပလန်လည်းဘာမှဖြစ်မလာဘူးမျက်နှာသာ6ခုပဲမျက်နှာသာ6ခုတော့မှဘယ်သူမှမသိဘူး
ไอ้ญาณน่ะจะกูไม่เปลี่ยนอะกูตะเน่แพลนปี้ตัวดิล่ะไม่ทุบเปลี่ยนเยอะตะเน่แพลนไม่ทุบเปลี่ยนเยอะကျွန်တော်ကဘာလို့လို့ဆိုတော့တို့တနှစ်ပလန်ကိုကျွန်တော်ကဘယ်လောက်မှစမယ်ထင်တာကျွန်တော်ကဒီပေါ့နော်ဒီဇင်ဘာလအကုန်ပေါ့နော်ဒီဇင်ဘာလအကုန်ဇန်နဝါရီမှာတနှစ်ပလန်စမယ်ထင်တာဟုတ်ဘူးဗျတိလားသူကအခါတည်းမှာဒီဒီဇင်ဘာထဲမှာဥမှန်ဝန်ခံတန်းရနေပြီးတော့အဖို့အစိုးရအဖွဲ့အစည်းအဝေးတစ်ခုလုပ်တယ်အဲ့ဒီအစည်းအဝေးကတော့မိန်ခွန်းပြောတဲ့ညမှာဘာပါလဲဆိုတော့အခုတနှစ်ပလန်ရဲ့ phase 1ပြီးသွားပြီတဲ့လေးလဖေးဖန်းက4လပေါ့နော်အဲ့တော့လေးလားဒီလေးလားဒီ3လားလာမယ် phase 1 3လားဟုတ်တယ်3လားဒီခွဲက3လေးလေးဆက်နေ phase က4ခုပါလားအဲ့တော့ဘယ်လောက်မှပြီးသွားလဲဆိုတော့ကျွန်တော်ထင်တယ်အာဒီခုပြီးခဲ့တဲ့အောက်တိုဘာမှာသူ့ရဲ့ဒီနှစ် plan ပြီးသွားပြီဘာမှဖြစ်မပါဘူးလीနော်အဲ့တော့ကျွန်တော်ပြောချင်တာအခုက NGO ဆန်နေတယ်သူကခေါင်းဆောင်မှုက NGO ဆန်နေဘာမှအတိတ်ပဲမရှိဘူးနောက်တစ်ခုကျွန်တော်ပြောချင်တာကဒီခုနပြောတာရှိရယ်နော်populist နိုင်ငံရေးလုပ်ပြီ popular ဖြစ်တဲ့စီ popular ဖြစ်တဲ့ trend ကိုတော့ချောက်လိုက်တယ်เนาะ popular ဖြစ်တဲ့ trend ကိုလိုက်တယ်နောက်တစ်ခုကငွေဆိုပြောနေတယ်နောက်တစ်ခုဟောလေခုနပြောတယ်နိုင်ငံခြားကိုအထင်ကြီးအားကိုးနောက်ဆုံးတစ်ခုကကျွန်တော်ပြောရမှာတော့အားနာတယ်ရိုးသားမှုမရှိဘူးတိလားရိုးသားမှုလုံးဝမရှိရိုးသားမှုမရှိဘူးဆိုတဲ့ကောကျွန်တော်ကဘာပြောချင်တာလဲဆိုတော့กูပြောခဲ့တာတွေကအပြစ်မဟုတ်ဘူးဗျာเนาะဥပမာအားဖြင့်ကျွန်တော်တို့သူတို့ပြောခဲ့တာတွေအများကြီးကျွန်တော်ခေါင်းထဲမှာအများကြီးရှိရထည့်ထားတယ်လာဘာဖြစ်လဲဆိုတော့ဒါတွေကအရေးကြီးလို့နိုင်ငံရေးသမားတယောက်ရဲ့ဂတိဆိုတာမျိုးကအစိုးရတယောက်ရဲ့ဂတိဆိုတာအစိုးရလူကြီးတယောက်ရဲ့ဂတိဆိုတာမျိုးကဖြစ်အောင်လုပ်ရတယ်เนาะအရေးကြီးလို့ဘာလို့ဆိုတော့သူတို့က2021ထဲမှာ2021ထဲမှာတို့ကဗာလဲဆိုတော့အဲတမတာကြီးပေါ့နော်ဒူဝါကြီးဒူဝါလည်းရှိလာရေးဗာပြောလဲဆိုတော့မကြခင်မှာတဲ့ကျွန်တော်တို့နိုင်ရတာမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီနိုင်ရတဲ့အချိန်မှာပြန်လည်ပြင်ဆင်ရေးတွေပြုပြင်ထားကြပါဆိုတယ်ပြောတယ်နောက်တစ်ချက်ကဗာလဲဆိုတော့2021နှစ်စာပိုင်းမှာဒီကိုဟွာကဒီကိုနိုင်ထူအောင်နေပြီးကမကြခင်မှာမြို့သိမ်းတိုက်ပွဲတွေဖြစ်လာနိုင်ပါတယ်အခု3နှစ်လောက်ကြာပြီပေါ့နော်နော်အဲ့လိုမျိုးပြောတယ်နောက်တစ်ခုက2022နှစ်စာပိုင်းမှာမြန်မာနောင်းနဲ့ဥမ္မန်းခိုင်တန်းတွေကမှအင်တာဗျူးလုပ်တယ်။နောက်ပြီးတော့တော်လိုင်းရဲ့အချိန်ကြီးဘယ်လိုဖြစ်နေလို့မေးတဲ့ခါကြလို့ရှိရင်ကျွန်တော်တို့ဒီနှစ်တော့အကြောင်းမခံပါဘူးညာတဲ့ဒီနှစ်ဆို2022နော်နောက်တစ်ခုကိုတင်ထွန်းနိုင်ရပါပြောခဲ့လေတော်လိုင်းရဲ့ကာလကိုနှစ်နှစ်လို့တတ်မှတ်ထားတဲ့အတွက်ကျွန်တော်တို့ဘောင်းရီကိုနှစ်နှစ်အနေနဲ့ထားခြင်းဖြစ်ပါတယ်ဟုတ်ပြီဆိုလိုရာမျိုးကပြည်သူလူထုကိုဒီလိုဂတိတွေပေးခဲ့ကြတယ်အဲ့ဂတိတွေမတီးဘူးမတီးတာပြဿနာမရှိဘူးမတီးရင်တောင်းပန်လေကျွန်တော်ဒီလိုပြောခဲ့တာမှားသွားပါတယ်ကျွန်တော်တိုက်ပြီးအချိန်နေမှာဒီလိုမျိုးတွတ်ချက်ခဲ့တာမှားသွားတယ်ကျွန်တော်တို့ဒါနေနဲ့ဒီလိုတော့တောင်းပန်တယ်ဒါဒီကျွန်တော်တို့ကဒါဒီတာဝန်ယူမှုခေါ်တယ်တာဝန်ခံမှုခေါ်တယ်နော်ဒါမျိုးမရှိဘူးနော်နောက်တစ်ချက်ကရိုးသားမှုဆိုတဲ့မှာကျွန်တော်ဗာလဲပြောရလဲဆိုတော့အစိုးရတရားလုတ်ပြီးဆိုလို့ရှိရင်ငွေကုန်ကြေးကြရှိမယ်ကျွန်တော်လက်ခံတယ်တိလားငွေကုန်မယ်နောက်တစ်ခုကအစိုးရတရားလုတ်ပြီဆိုလို့ရှိရင်ဘာအစိုးရလဲပြက်ပြက်သားသားလုတ်ဖို့လို့လေနော်ဘာဖြစ်လဲလဲဆိုတော့တော်လန်ရေးအစိုးရဆိုလို့ရှိရင်တော်လန်ရေးပဲလုတ်လေစင်မြိုင်အစိုးရဆိုရင်စင်မြိုင်အစိုးရပဲလုတ်လေနော်အဲ့တော့ဒီနေရာမှာမလူအပ်တဲ့ဝန်ကြီးဌာနတွေကိုကျွန်တော်တို့ကဖွဲ့ထားတာဒါလည်းလူတိုင်းလည်းသိနေပါလေသူတို့လည်းဂူလည်းမဆိုင်ပါဘူးဘယ်လောက်ပြောပြောမလူတဲ့ဝန်ကြီးဌာနတွေဖွဲ့ပြီးကြမှာပတ်စံကြီးဖြုံးနေတာနော်ပတ်စံကြီးဖြုံးနေတာအမှန်ကျကျွန်တော်တို့လက်စစ်ဝန်ကြီးဌာနဘာလုပ်မှာတော့ဟိုနေ့ကတော့မီတာပေါက်တွေဆင်ပေးမယ်ပြောတယ်ကိုယ်ဆင်မှာလားတော့မသိဘူးနော်အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ဒီနေရာမှာကဲမလိုတဲ့ဝန်ကြီးဌာနတွေဖွဲ့ထားတယ်ဖွဲ့ထားပြီးခံမှာထားပါတော့ဖွဲ့လိုက်ပြီးပဲထားဒီဝန်ကြီးတွေကိုကျွန်တော်တို့လာသာပေးရမယ်ပေးရမယ်ပေးရမယ်အတုံးစီရှိရလေလာသာမယူဘူးဆိုလို့ရှိရင်ခိုးစားတော့မှာဟုတ်နော်အဲ့တော့လမ်းစာပေးရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကလမ်းစာပေးလိုက်ပေါ့အဲလမ်းစာမပေးပါဘူးကျွန်တော်တို့ကအကုန်လုံးကိုထမင်းကိုစာလုပ်နေတော့ဒီ3နှစ်အတွင်းမှာတို့ကဘာတွေလှုပ်ရှားနေကြတော့ငါးကျော်ရောင်းနေလားအဲ့လိုလူလိမ်မလုံးနဲ့လေကျွန်တော်တို့ကမလင်ရဘူးပြည်သူကိုမလင်ရဘူးနော်ပြည်သူနဲ့မှမရှိရင်မရှိဘူးပေါ့ဘာပြည်သူနဲ့မှတော့ဟုတ်မှာမဟုတ်တာနောက်တစ်ခုက
ကျွန်တော်ပြောနေတောက်စားမူယူတုံဖြုံနေတာတကယ်နော်ကျွန်တော်နောက်နေရမဟုတ်ဘူးနာမည်ဖြတ်နေရမဟုတ်ဘူးမုံလို့ပြောနေရမဟုတ်ဘူးတကယ်လုံနေလို့ပြောတာတကယ်လုံနေတာဒီတော့အလုတ်ဖြစ်သွားလို့ရှိရင်တို့တောက်စားတာဘာမှမရှိပါဘူးနော်တိုင်းပြည်ကလူထားတယ်လောက်ကတော့ပြဿနာရှိအလုတ်မဖြစ်တဲ့အခါကျလို့ရှိရင်ဒါကပြောစရာဖြစ်လာတယ်အလုတ်မှမဖြစ်တာနောက်ချက်ချက်ကဘာလဲဆိုတော့စီစဉ်မှုအမြဲတမ်းအရေးကြီးတယ်စီစဉ်လုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကလုပ်ကိုလုံးဝမဲ့အချိန်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အခုတကယ်မျိုးသိမ့်တိုက်ပွဲကြီးဆင်တော့မဲ့အချိန်ကြာမှာကြည်ရမရှိဘူးရှင်းရှင်းနော်ကြည်ရမရှိအဲ့ဒီတော့ဘလို့သိမ့်မှာတော့ตัวตะไลมีตะไลลามั้ยဆိုပြီးခုပတ်စံထက်កောင်းနေတယ်ပတ်စံထက်កောင်းလဲသူတို့စီမရဘူးဘာဖြစ်လို့လဲဆိုတော့သူတို့လုတ်ထားတဲ့ရင်းမှာကျွန်တော်ပြောပြမယ်နေဆက်ကိုရောက်လာတဲ့သူတွေရဲ့မှာအမတ်တွေဆိုလို့ရှိရင်သူကလစာပေးထားတယ်ဘာလို့ပေးထားလဲဆိုတော့ချစ်လွန်းလို့မဟုတ်ဘူး CRPH ကလုတ်ချင်တယ်လို့လုံနေတာကိုသူတို့အတန်ထွက်လာမှာဆိုလို့ဒါလောက်3000 3000ပေါ့နော်နေစရာပေးထားတယ်နော် CDM တွေရောက်သွားရင် no အဲရဲ CDM ကြတော့တခါပေးပြန်ရောစစ်သား CDM ကြတော့ထောင်စီလားမသိဘူးပေးတယ်နောက်သူတို့အမျိုးတွေအစွေဆိုလို့ရှိရင်တော့ safe up ထားပေးတယ်သူလူကဘာလဲဆိုတော့အုပ်စုဖွဲ့ပြီးကမှငါတို့အတွက်ဆဲပေးမဲ့လူရန်စားတရက်ကိုအလုပ်ပေးတယ်ဆိုပြီးကမှဖန်တီးထားတာပန်ဒီတာအဲ့ဒါဒီလူမိုက်ကိုင်းဖွဲ့တဲ့အစင်ပဲရှိတယ်။နိုင်ငံရေးဥဆောင်တာမဟုတ်ဘူးလူမိုက်ကိုင်းဖွဲ့နေတာ။နော်။ကျွန်တော်ပြောတာရမ်းများသွားပြီဆိုရင်ကျွန်တော်ဆင်းနေပြင်းသွားပြီဆိုရင်ကျွန်တော်နောက်ရက်မှဆက်လိုက်ရမလား။ဒါမှမဟုတ်လို့ရှိရင်အခုဆက်ပြောရမလား။နော်။နော်။အဲ့တော့ကျွန်တော်ဆိုလိုတာကဘာလဲဆိုတော့တကယ်တမ်းလုတ်တင်တာတွေမလုတ်ဖဲနဲ့ဘောနော်။ငွေရေးကြီးစီစစ်မှုကိုမလုတ်ဖဲနဲ့လုတ်ချင်တယ်လို့တွေထလုတ်တဲ့အတွက်ကြောင့်ငွေကြေးလေလွတ်မှုကြီးအများကြီးတယ်အများကြီးများတယ်လေလွတ်မှုကြီးအများကြီးဟောဆိုကျွန်တော်တို့ကဒါတွေကြီးကြားနေရတာဘယ်သူအဖြစ်လိန်သွားပြန်ပြီဘယ်သူအဖြစ်လိန်သွားပြန်ပြီအဲ့တော့မင်းတက်တည်ပြဆိုကျွန်တော်တက်တည်ရှိဘူးလေဘယ်သူမှကိုလိန်ခံရတယ်မပြောဘူးသို့တော်လည်းခုနပြောလို့သူတို့အချင်းချင်းရှန်ထွက်လာတဲ့စကလုံးတွေကကျွန်တော်တို့မှသိနေရတာပဲအဲ့တော့တက်တည်ရှိတာမရှိတာဆိုတဲ့စကားကြီးလာမပြောနဲ့ကိုယ်တိုင်ထုတ်ပြန်လိုက်မထုတ်ပြန်မနဲ့တက်တည်ပြလာဆိုကျွန်တော်ပြနိုင်ဘူးသူကဘာနဲ့ထိမ့်ထားလဲဆိုတော့ဟဲ့တော်လိုင်းရေးကာလာရေးအကုန်ချပြလို့မရဘူးအကုန်ချပြလို့မရဘူးလေချပြလို့မရတာမဟုတ်ပါဘူးချမပြရဲတာပါချမပြရဲတာပါနော်ချမပြရဲတာဘာလို့ချမပြရဲလဲဆိုတော့ကျွန်တော်တို့ကပေါ်ကုန်မှာစိုးလို့ပကောမဆွေအဲတချို့ဒီများသောအားဖြင့်ပေါ့နော်ကျွန်တော်တို့ကအစိုးရဝန်ထမ်းတယောက်လုပ်ခဲ့တဲ့လူတယောက်နေနဲ့ဘတ်ဂျက်ဘယ်လိုခွဲလဲဆိုတာတိကိုတိရဘတ်ဂျက်ဆိုတော့အောက်ကနေပေါင်းရတာလीအောက်ကနေပြီးဘာလို့ကျင်းလဲဘာလို့ကျင်းလဲဘာလို့ကျင်းလဲစစ်စစ်ပြီးမှပြန်ခွဲပြီးပြန်ခွဲချရပေါ့နော်သူတို့ဘတ်ဂျက်ကိုသူတို့ကသူတို့ခွဲကျင်လို့ခွဲတယ်နောက်တစ်ခုကဘတ်ဂျက်နှစ်အလိုက်သူတို့ report မရှိနောက်တစ်ခုကစင်းစစ်မရှိနော်စင်းစစ်ရှိတယ်စင်းစစ်ချုပ်ရှိတယ်မစစ်ရဲဘူးဘာဖြစ်လို့လဲဆိုတော့စင်းစစ်ဆိုတာက independence body ခေါ်တာနော် independence body စင်းစစ်ကိုဘသူကမှလွှမ်းမိုးလို့မရဘူးအခုကသူတို့အိတ်ထဲကစင်းစစ်ကိုပတ်စံထုတ်ပေးပြီးကမှ safe house မှာထား safe house မှာထားပြီးကမှအလုပ်တော့ဒီစင်းစစ်ကစစ်ရဲမလား no မစစ်ရဲဘူးနောက်တစ်ခုကျွန်တော်ပြောပြမယ်နော်ခုနကကိုတင်ထွန်းနိုင်ဘဟုဘဥက္ကဋ္ဌလည်းသူပဲဘန္ဒာယင်းဝင်ကြီးလည်းသူပဲနောက်ထပ်ထပ်ဖွဲ့မယ်နွေဦးကဥက္ကဋ္ဌလည်းသူပဲဆိုတော့ဒါဒီ conflict of interest ခေါ်တယ်သူတယောက်တည်းလက်ပတ်လိမ့်နေုံပဲပြည်သူလူထုကိုငတုံးလို့သဘောထားကြီးလုံနေတာသိလားအဲ့တော့ခုကဘာပြောဆိုတော့ခုပြောနေကျွန်တော်တို့ရဲ့နိုင်ငံရေးဥဆောင်မှုက0နဲ့တိုင်းရင်းသားတွေကိုစုစည်းမှုမရှိဘဲနဲ့တိုင်းရင်းသားတွေကိုစုစည်းမှုမရှိဘဲနဲ့နိုင်ငံရေးဥဆောင်မှု0နဲ့လုံနေတဲ့အတွက်ကြောင့်ဒေါ်လာရင်းကြံ့ကြာလာ
နော်ကြည့်ရနေပဲညီမင်းရပြည်သူကြီးကစူးစီးပြီးသားရတယ်သူမှကျွန်တော်ပြောပြရပါဗျာဘာလဲဆိုတော့သူတို့ရဲ့ဒီ slogan ပေါ့နော်ကြွေးကြော်တန်းဒီမှာကွာတဲ့မလားဒီဒီခေါ်မယ်ဒီဒီဆိုအကုန်လုံးတပြိုင်တည်းထဲဝိုင်းတိုက်တယ်ဟာအဲ့တော့ဒီဒီခေါ်လိုက်ပြီဘယ် PDF မှာထွက်မလားသူတို့ PDF ကြာဥထားတယ် local PDF တွေအသေးခံတိုင်းအဲ့မသေးကုန်တဲ့သူတွေအများကြီးပဲဒါဒီဒီနော်တပြိုင်တည်းခေါ်တဲ့ဒီဒီနောက်တစ်ခုကဘာလဲကွက်ပြေနင်းကွက်စေခင်းပြီးကြာကျွန်တော်မခေါ်လိုက်ဘူးကွက်ပြေခင်းကွက်စေနင်းအဲ့ဘယ်လိုခေါ်ရအောင်မသိဘူးပေါ့နော်အဲ့ဒါကြီးအေးနော်အဲ့ပြီးကွက်စေခြင်းတာတော့သိရပေါ့နော်ဒီကွက်ပြေနင်းဆိုတဲ့သဘောတရားအတိုင်းသူကမြန်မာတနေငံလုံးအနှံ့ကိုတက်တွေကိုဖြန့်ပြီးနေရာယူပြီးကမှဒုအင်အားတိဆောက်တယ်ဘာဒုတွေရမသိဘူးဟုတ်ပြီနော်အဲ့တော့ဘာဖြစ်သွားလဲတကယ်တမ်းတိုက်နေတဲ့နေရာတွေမှာလက်နက်လုံနေတဲ့နေရာတွေမှာသူကလက်နက်ကိုမပို့ပေးဘဲနဲ့ဒီဘက်မှာဥထားတဲ့ PDF တွေကိုလက်နက်တွေဆင်နေတဲ့ခါကြလို့ရှိစကိုင်းမှာရှိတဲ့ကလေးတွေမြင်ဘူးလားစကိုင်းမှာလေချိန်ညက်ဖက်နယ်လေးတွေနဲ့အဝါပေါ်မှာပုံပြီးတော့ဒီပါလေထင်းမုံပေါ်မှာလက်လုံးတလုံးတို့လေးတွေနဲ့ထင်းမုံပေါ်မှာပုံပြီးမီးရှို့ခံရတဲ့ကလေးတွေမမှီသေးလားအဲ့ဒီအချိန်တုန်းကသူတို့လက်နက်တွေရောင်းစားနေကြကြတာဘုန်းတကား live ကိုပြန်သွားကြည့်နော်လက်နက်တွေရောင်းစားနေကြတဲ့အချိန်သူတို့စုစည်းနေတဲ့ PDF တွေကိုတနေရာထဲမှာစုထားပြီးခံမှာလက်နက်တွေဥပီဆင်နေတဲ့အချိန်မှာဒီဘက်မှာကလေးတွေကဒီဘက်မှာကလေးတွေကတလုံးတိုးလေးတွေနဲ့အသက်ဆွနေရတဲ့အချိန်ပြီးခံမှာသခိုင်းမှာကိုယ်ခြံကိုရောင်းပြီးခံမှာကိုချံကိုရောင်းပြီးကမှအညာသားတွေကလက်နက်ကိုဝယ်ပြီးတိုက်လို့နိုင်ငံမှအပေါ်ကနေပကပ်ဖာဆိုပြီးမင်းတို့ဖယ်ဆိုမျိုးလောက်ရတာမျိုးမမေ့ဘူးကျွန်တော်တို့ကအဲသူတို့လို့လို့ကျွန်တော်တို့အညာမီးလောင်မြေဖြစ်တာကိုလက်နက်နဲ့ကိုတိုက်လို့ရခံမှနော်ကိုဘတ်တာကိုမြင်ရောင်းပြီးရတဲ့ဟာနော်အဲကျွန်တော်သွေးခွဲနေမှာမဟုတ်တာသူတို့တွေမတရားသဖြင့်လုပ်ထားတဲ့ကိစ္စတွေဒါနဲ့ကျွန်တော်မိစရာအကြောင်းမရှိဘူးဆိုလိုတာကဘာလဲဆိုတော့အဲ့ဒီနိုင်ငံရေးဥဆောင်မှုစောက်တလွဲလုပ်လို့တလွဲလုပ်လို့အခုကြာတာအခုအချိန်ကျွန်တော်တို့စကိုင်းကိုပုံပြီးတော့လက်နက်တွေရသမျှပုတ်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 ထားမယ်ဆိုလို့ရှိရင်အဲ့တော့ပုတ်ထားမယ်ဆိုလို့ရှိရင်တော်လိုင်းအောင်ပြီးတော့ကြာလာပြီသာမရနော်အဲ့တော့ရိုးသားမှုမရှိဘူးဆိုတာကျွန်တော်ပြောပြတာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ကဒီနေရာမှာဆိုလို့ရှိရင်နော်ကျန်တာတွေနောက်မှပြောတာပေါ့နော်နိုင်ငံရေးဥဆောင်မှုဆိုတဲ့အတိုင်းမှာကျွန်တော်တို့ကဘာလုပ်လဲ strategic vision ကိုလည်းကျွန်တော်တို့ကမဟာဗျူဟာမျိုးစဉ်းစားရမယ်တိုင်းရင်းသားတွေအကုန်လုံးထက်သွင်းစဉ်းစားရမယ်နော်အခုတိုင်းရင်းသားတွေကိုသူတို့ကလူတော့ငါပတ်စံပြီးမယ်မင်းတို့တိုက်တကယ်စစ်မြေပြင်တောင်မသွားရဲပဲနဲ့မြန်မာပြည်ထဲမှာရှိပါရဲဆိုပြီးတော့မဲဆောက်နဲ့ဂဲတပြစ်လောက်ဝေးတဲ့နေရာမှာနေပြီးကမှနေချင်းမြန်ပဇွန်ကင်မှာစားနေပဇွန်ကင်ဟိုမှာဘဲဆိုင်မှာဘလို့လေးလုတ်ပေးပါဆိုတာမျိုးပြီးတော့တဲမှာရှိတယ်လောင်းမလားလို့လာသေးတာသိနေရပဲအဲ့38မိနစ်တည်းဘဲမှာရှိလေအပြင်38မိနစ်အတဲ38မိနစ်တည်းဘဲမှာရှိရသိနေတာပဲပလီပလာတွေလျှောက်ပြောနေအဲ့လိုလိန်လာတဲ့ကြောင့်ကျွန်တော်တို့ကမယုံတာအဲ့ strategy vision ရှိရမယ်ဆိုကျွန်တော် review လေးပြောမယ်ဆိုလို့ရှိရင်တရင်သားတွေကိုတကယ်တမ်းရိုးရိုးသားသားနဲ့ကျွန်တော်တကယ်ပေးမယ်ဆိုတော့လောက်ရမယ်နောက်ရကျွန်တော်ဆက်ပြောမယ်ဘာပြောမလဲဆိုတော့ကျွန်တော်တို့ဒီမှာဒီ federal unit တွေဆိုပြီးသူတို့ကကြိုပြီးခံမှာအခုကဖြာခဲနေပြီဒါတွေကကျွန်တော်အသေးစိတ်ပြန်ပြောစရာတွေအများကြီးရှိတယ်မပြောချင်လို့ညင်နေတာနော်အဲ့တော့နောက်တစ်ခုက adaptability ပေါ့နော် adaptability ဆိုတော့ကကြောင်းမှပြန်လဲဖြစ်ရမယ်အရင်တော့ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ကဒီnan violence နဲ့လောက်ခဲ့တယ်အခု enforce ပြန်ပါပြောင်းသွားပြောင်းသွားကြောင်းဝန်ခံလေနော်ပြောင်းသွားမယ်ပြောင်းတာပြဿနာဖြစ်အဲ့လိုမျိုးဟိုတော့အဟောင်းကြီးကင်ပြီးကမှခုနပြောလို့ဒီ CDN မလုပ်တဲ့ဝန်ထမ်းတွေအရေးယူမယ်လို့သိရမလားဘာနဲ့အရေးယူမှာတော့နောက်ပြန် backdate နဲ့ပြန်အရေးယူရတယ်ဘယ်ရဲ့အပေါ်မှာရှိလို့တော့ရာဇဝမှုတစ်ခုဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီအချိန်မှာရာဇဝမှုဖြစ်ပွားတဲ့အချိန်မှာရှိနေတော့ဥပဒေနဲ့ပဲအရေးယူရမယ်
2021ကလူသတ်မှုကိုနော်လူသတ်မှုကို1003ချရမယ်ဆိုတော့ရှိရင်2021မှာဖြစ်တဲ့လူသတ်မှုကို2023မှာလူသတ်မှုကိုကျိုးပေးရမယ်ဆိုရင်အမှုနဲ့ပြန်သွားပြီးကမှာအရေးယူလို့မရဘူးဘက်တိတ်နဲ့ပြန်ပြီးကမှာဟိုပါလဲနန်းစီတန်နဲ့အရေးယူမယ်လို့ပါတော့အဲ့လိုမျိုးဟိုနိုင်ငံခေါင်းဆောင်လုပ်တဲ့လူတယောက်ကအဲ့လိုကြီးပေါ်တော်တော်ကြီးတုံနေရင်ကျွန်တော်တို့ကကြည်ရတာအဆင်မပြေဘူးနော်အဲ့လိုဆိုတော့တို့ကအတော့နိုင်တို့ကတတိယရန်သားကောင်းဆောင်လေးနိုင်ငံရေးသမားမှာတတိယရန်သားနိုင်ငံရေးသမားတွေဖြစ်တယ်နော်အခုကိုလွန်ကိုလက်တို့ဦးရင်မွန်းတို့ဦးအောင်ကျင်းတို့ဒီပထမရန်သားမဟုတ်အတတိယရန်သားလေးတတိယရန်သားဆိုတာဘာလဲသိလဲတတိယရန်သားဆိုတာကအာဏာသိမ်းမှုသာဖြစ်မလာလို့ရှိရင်သူတို့ဘဝကနေဝင်သွားမှာဒီတိုင်းလေးပဲအင်းညိအင်းညံ့နဲ့နေဝင်သွားမှာအခုတော့အာဏာသိမ်းမှုဖြစ်တဲ့အခါကျသူတို့ကသူတို့နဲ့မလျော်ညီတဲ့သူတို့ရဲ့အရေးချင်းနဲ့မကန့်ညီတဲ့ပထမရန်သားနိုင်ငံရေးသမားဘဝကိုရောက်တဲ့အခါကျလို့ရှိရောက်တာရောက်ပါဒါနဲ့အကင်ကြီးအောင်ဖြည့်စည်းလေကိုကတတိယရန်သားသမားလောက်ပြီးကမှပေါ်တော်တော်ကြီးဆက်လုပ်နေလို့ရှိရင်တော့ကျွန်တော်တို့ကပြောမှာပဲဟုတ်တော့မလားသူ့နေရာနဲ့သူလက်ညီတဲ့အရေးချင်းအောင်မဖြည့်စည်းနိုင်တော့ပြောမှာပဲအဲ့ကြောင့်ဗာလဲဆိုတော့ကျွန်တော်တို့ကအခုသူတို့တွေအဲ့လိုမျိုးဖြစ်နေတာဗာလဲဆိုတော့ခုနပြောသလိုဒီနိုင်ငံရေးဦးဆောင်ဘာမှမရှိဘူးနော်အဲ့တော့ကျွန်တော်ပြောတာလည်းနည်းနည်းများသွားပါပြီနော်အဲ့တော့ကြောင့်နော်အဲနောက်ရက်ဒီပေါ့နော်များသဖြင့်ကျွန်တော်ပေါ့လေဒီဒီပေါ့နော်၃ရက်ကြာတစ်ခါတော့ကျွန်တော်ပြောဖို့ရစိတ်ကူးတယ်ပေါ့နော်အခုကတော့ကျွန်တော်နိုင်ငံရေးဥဆောင်မှုကိုပြောတာပြောချင်တာတွေကများတော့နည်းနည်းလေးရှည်သွားပါတယ်ပေါ့နော်ကျွန်တော်အဲ့ဒါတောင်းပန်ပါတယ်အဲ့တော့ဒီကြားထဲမှာအခုကျွန်တော်5မိနစ်လောက်စောင့်ပေးပါမယ်ဗာမြန်မေးစရာရှိသေးတယ်ရင်ကျွန်တော်15မိနစ်လောက်ပြောမယ်နော်ဟုတ်မေးစရာတွေဘာတွေများရှိသေးလားမသိဘူးတကယ်လို့ကျွန်တော်မိတ်ဆွေဖြစ်ချင်တယ်ဆိုလို့ရှင်တော့ချက်ဘက်ကလာပြောထားလို့ရှင်ကျွန်တော်ပြောအဝပြုပါမယ်เนาะFTC DCC เนี่ยအဝအခုလေအဲ့ဒီအကြောင်းကကျွန်တော်တရားသက်သက်ပြောမှရမှာသိလားไอ้ตันยินดาริเล็กขันดาเนี่ยไอ้หว่าเนี่ยอนูจีเนี่ยเล็กขันดาဆိုတာလေอ่าဘာလို့တုံးဆိုတော့သူတို့อ่ะအဲ့ဒါเนเน่ဒါနောက်ရက်တက်တက်ကျွန်တော်ပြောမှာเนาะဆိုတော့အတော်တော်ကြီးရေပြောမှာပေါ့เนาะဟုတ်အညာကိုဘလို့ဝိုင်းဝန်းပတ်မိုးချမလဲတဲ့ကျွန်တော်ကတော့ဒီဒီမြေပြင်ကိုတကယ်တမ်းရောက်တဲ့သူတွေစီပဲကျွန်တော်တို့သွားစီချင်တာပေါ့เนาะအဲ့လိုမျိုးเนาะပြီးမှကျွန်တော်ဒါတွေတက်ပြောပါမယ်เนาะဟုတ်ကဲ့ပါโอเคပါ อันท้ายကျွန်တော်ပြောပြပါเนาะအဲ့ဒါဆိုရင်ကျွန်တော်အခု live ကိုနားလိုက်ပါမယ်เนาะအားလုံးပဲအဲကျေးဇူးတင်ပါတယ်လို့เนาะနောက်ရက်ဒီနားထောင်ရင်လည်းနားထောင်ပေးကြပါလို့เนาะဟုတ်ကျေးဇူးပါ